Hello, 我说你姑娘阿拉妹妹跟老妈家，喏，今天阿罗，喏，我来跟你们家，带药你来，我来在那里做个来毛啊，你比如你来你来，你过来哦，你来比如你来你比如，哦，这边伢不会到，都比伢伢细细，会不会细的？比如，喏，悠悠到，喏，悠悠到的不？嘛是不比伢内内不？是不比伢那我说三年十栋十里伢你比如，那他们那身体不？喏，悠悠到的三个月，嘛给了万六百内内不？ 我记得阿里皮超市的，喏，比如也到这三个月过，什么鸡标嘞？这些呢，你不能离不喏？什么鸡本来都不得阿里不？喏，哎，我今朝他妈记得啊，那趟三年多十里，喏，给了万六块以后到这三个月，今朝都什么鸡标嘞？这些不离不？啊，今朝喏，今朝伢会给我贴吧的不喏？那我们家来我们 BCA นี่เท่าตอนนี้ที่นี่เท่าสังกัดนะบ่เนาะอะไรกองนี้กูยูยูตัวเด็กกันนี่บีโร่สมัครที่เปียงเลยเด็กเสียเนี่ยตัวจงนี้กูอ๋อเนี่ยเอาบีบเอาไหมแต่ ก็เลยวันที่ไปสังเกตุยูโตอันนี้บีโร่สมัครกีเนาะว่าเจ้าตัวเองเวเร่รัมมูเวเร่เอสยูเวเร่ที่ตัวเองจูรุกูโร่ถ้าเดินหน้าหนีเนี่ยดูโชว์อะไรได้บ่เนาะสมัครกียูโตได้สังเกตุกูสมัครกีจูรุทูบีโร่ก็เลยวันที่ไปสังเกตุมาสมัครกีเดชเมย์เนาะบีดีอยู่ในแบบที่บาร์เรลุเนาะแล้วตัวนี้ว่าที่นั่นที่เดินหน้าหนีกูดีสมัครกีเนี่ยพัฒนาบีโร่ดีเนาะ อ่ะชิคันตะโพดีอาริบอเนาะสมาธิเรียนวิทยาการุยบอเนาะอ่ะพิเศษสังเกตมาสมาธิโอจูโรทบีโรกัวกูแล้วเราจะนั่นอาริบุแต่ใครเนี่ยนั่นกูจูโรดีเปลี่ยววันดูไปสังเกตุเลยจูโรดูจูโรทบีโรแล้วเราจะนั่นอาริเนี่ยสมาธิเดชนาลิบุแต่ดูดูลีลาลุยาอ๋อเนี่ยผมไปจิ้มเชื่อบาร์เลยว่าชอบเรื่องอะไรไม่มาเลยเชื่อที่บอกเรื่องดังสุบาร์เลยเสียกูดูมองมิงลาบาบยา ก็กูเสียกูตู้มองมิงลาบาบยาเนาะโอ้ยอะไรดูเนาะทะเลอ๋อเนาะเบี้ยมาเราหมาพิเศษเลยเราดาสมัครกีฬาเดชเซียใครทาราบ่เนาะบางทีเราเปล่าจ้าจ้าเลยมาแต่พระจ้าทุกสายมันตัวเองมาท้าเดียมีสิโลเลยที่มาลาท้าเลยสมัครกีเตะบุหรี่เนาะอะไรสังเกตุเราจะนึกว่าสมัครกีจ้องเล่นเดชเซียมาบ่เนาะ อะไรอยู่เลยจีโน่ว่าช่วงนี้กูรีกูจะจีโน่พยายามเอาไปว่าผมตัวยูโรโต้เดทฮาร์โน่เราสมัครกีจองเล่นเต็มเลยเนาะแต่เลี้ยรอแต่ไล่มามาจีโน่ตีเดี๋ยวเราเลี้ยกูได้ว่าช่วงนี้กูรีได้สมัครกีสังเกตยาวหลายเรื่องมาตัวผมไม่อยากเรียกจีโน่มิวรีเนี่ยจงเนี่ยข้ามมิวรีมาเรียกพี่ๆตัวเราผมเลยอยากเรียกสักการ์นู้ไม่อยากเรียกจีโน่มิวรีเรียกพี่ๆจงลาเกย์เฮ้ยส่วนอยู่ตรงนู้นยาวเนาะแต่สายมูรีเนี่ยสี่เกย์ยังต้องยูโรยาวเนี่
ော့ပစ္စည်းတွေသွားစုရတာနဲ့ဘာနဲ့ဒီမှာဆိုင်ငယ်တွေကတို့လိုတန်းလန်းနေကြီးပဲဒီမှာမပြီးဘူးနော်အကုန်လုံးပို့လို့ပက်လက်တွေကြီးပဲဒါကျွန်တော်တို့ညတနားရီလုံးနှစ်နာရီမှကျွန်တော်တို့ကဆိုင်တင်းရတယ်အဲ့လိုမျိုးနော်အဲ့တော့မအားတဲ့ဂျာရီကနေပဲအချိန်ယူပြီးတော့ကျွန်တော်ရဲ့ဝက်ရှော့ညီကူတွေကိုဒါစမကီးနဲ့ပတ်သက်ပြီးတော့နော်ပြီးရင်ပြီးလိုက်တာလေးတွေကိုညဝင်ပြီးမှဖြစ်ပါတယ်ပေါ့နော်ဒီကလေး125ဆိုင်ကယ်နော်ကလေး125နော်ကလေး125ဆိုင်ကယ်ကိုဒါစမက်ကီးပြောင်းလဲတက်ဆင်တဲ့နေရာမှာဘာတွေဝယ်ရမလဲအဲသူ့ရဲ့ပလန်သဘောတရားဘယ်လိုလဲဘယ်ကျိုးပြက်ရင်ဘာတွေဖြစ်မှာလဲဆိုတာလေးကိုဒါလေးကိုနော်အတူချုံပြီးတော့တက်နိုင်တဲ့များနားလည်လွယ်အောင်ရှင်းပြပေးမှာဖြစ်ပါတယ် workshop group တွေကိုလည်းမျက်မျက်လေး share ထည့်ပေးပါအောင်လို့လည်းတောင်းဆိုပါတယ်ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကဲ SU တူလိုက်ပဲနော်နော်ဒါလေးကကျွန်တော်တို့ကကေဇာအာ2000နော်2013နော်ဒီမှာအဲ့ကောင်လေးကိုကျွန်တော်တို့စမကီတက်တာစမကီတက်တော့ဒါလေးကကျွန်တော်တို့ SUV ပေါ့နော် SUV SUV မှာဆိုကျွန်တော်တို့ကဒီကောင်လေးက A socket ပေါ့နော်ဟလာဒါရီကတော့ဒါနန်ပြောမယ်နန်စားသုံးတဲ့သဘောမျိုးပေါ့ဗျာဒါကတော့12ပေါက် socket ပေါ့နော်12ပေါက် socket ဒါ10ပေါက် socket နော်အားလုံးပေါင်း12ပေါက်နဲ့10ပေါက်ဆိုတော့ပြီးရင်နော်ကလစ်တရ50ဒီစကူ BI နေမှာဆိုရင်အခုလိုမျိုး socket နှစ်ခုနဲ့လာတယ်နော်ကလစ်150အရင်ရဲ့စမက်ကီးပလန်းနဲ့
စကူဘီအိုင်ရဲ့စမကီဘလန်ကအတူတူပါပဲเนาะစကူဘီအိုင်မှာလည်းအဲ့လိုမျိုးပါပဲเนาะဆော့ဒီပထမဒီ A ဆော့ကတ်မှာက12ငုတ်ပါတယ် B ဆော့ကတ်မှာကသူကအာပြောမှာဆော့ကတ်မှာတော့10ပေါက်ပါတယ်ငုတ်ကတော့ဒီမှာနောက်ဆုံးငုတ်ကပေါက်တန်းရဲ့နောက်ဆုံးငုတ်ကမပါဘူးเนาะကျိုးနေတာမဟုတ်ဘူးเนาะငကိုနေရမပါတာเนาะအဲ့တော့ A ဆော့ကတ်ရဲ့ A ဆော့ကတ်မှာပါဝင်နေတဲ့12ငုတ်မှာအဲ12ငုတ်မှာရှိတဲ့အဲ12ငုတ်ရဲ့တငုတ်ချင်းစီရဲ့အလုံးလုံးပုံတငုတ်ချင်းစီရဲ့အလုံးလုံးပုံဒီကျွန်တော်တို့က10ပေါက်ဆော့ကတ်မှာရှိနေတဲ့တငုတ်ချင်းစီရဲ့အလုံးလုံးပုံဒါလေးတွေကိုကျွန်တော်ရှင်းပြပေးမှာဖြစ်တယ်။တော့ဒါလေးတွေကိုနားလည်မှာကျွန်တော်တို့စမကီးဆင်လို့ရမယ်ဆင်လို့လည်းရသလိုကျွန်တော်တို့ဘာဖြစ်မလဲဆိုရင်တကယ်စမကီးနဲ့ပတ်သက်ပြီးတော့ပြဿနာကြုံလာရင်ကျွန်တော်တို့ဖြေရှင်းတတ်မှာဖြစ်ပါတယ်ပေါ့နော်။သဘောတရားနော်ဒါကျွန်တော်ဒီသူ့ရဲ့ကျိုးတို့ပလန်းကိုရှင်းပြရင်းနဲ့ဒါကျွန်တော်ရှင်းပြပေးမယ်နော်။ဒါလေးကတော့ကျွန်တော်တို့ကနော်အဖြစ်ပေါ့နော်အခုဒီ Kling 125 cycle မှာတက်ထားတယ်ဆိုတာကကျွန်တော်တို့ကဒါ customer cycle မဟုတ်ဘူးမဟုတ်ပြီတော့ကျွန်တော်တို့ကဒါကျွန်တော်တို့ကရှိတဲ့ wire ဂျိုးနဲ့ဒါတင်လန်းသားတွေနဲ့ထုတ်ပြီးတော့တက်တာစမတ်မကြသေးဘူးနော်တကယ်တမ်းစမတ်ကြကြလုံးမယ်ဆိုရင်ဒီ socket တွေကိုကျွန်တော်တို့က socket တွေဝယ်လို့ရရင်ဝယ်မယ်ဝယ်လို့မရရင်ကျွန်တော်တို့အဲ့ကောင်လေးတွေကိုကျွန်တော် clip နော်ကျွန်တော်ထိုးစစ်နဲ့ပေါ့နော်ထိုးစစ်နဲ့လုပ်ပြီးတဲ့အခါမှာ silicone လောင်းတာတို့ခဲစော်တာတို့မီရှိုပိုက်တို့အပူခံပိုက်တို့နဲ့အဲ့လိုမျိုးတွေကာကွယ်တာတွေလုပ်ရမယ်နော်ဒါကလက်ရှိအနေအထားမှာကျွန်တော်တို့ကတင်နန်းသားတွေကိုသူတို့စမကီသဘောတရားကိုလေ့ကျင့်ပေးယုံလေးပဲဆိုတော့အဖြစ်ပဲလုပ်ထားတာဖြစ်ပါတယ်အဲဆိုင်ကယ်မှာဆိုတော့တကယ်စင်မယ်ဆိုတော့တတ်တတ်ရရလုပ်ပြရမှာဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဒါလေးကနော်မဒီမှာ SU နော်ဒီဟာကိုပြရင်မမြင်လွယ်မှာစိုးသည့်အတွက်ကျွန်တော်ကဒီဟာကိုပြပေးတာဒီဟာနဲ့အတူတူပဲနော်အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်12ငုတ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့က10ပေါက်ပေါ့နော်10ပေါက်ကိုမှ9ငုတ်ပဲပါတယ်တငုတ်ချင်းစီရလို့လို့ပေါ့ကျွန်တော်ပြောပြပေးသွားမယ်ဆရာကိုတူမဆရာကိုမောင်ဆိုးကိုချမ်းမြေမင်္ဂလာပါဗျာเนาะအဲ့တော့ကျွန်တော်ကဒီမှာဒါစကူဗီအိုင်တို့ကလစ်တို့မှာဆိုရင်ဒါကျွန်တော်ကတော့ခွန်းတော့မယ်ဆိုဘာလို့ ਆ လဲဆိုကျွန်တော်စတက်ကလစ်ကိုတစ်ချက်ရင်နှိပ်ရတယ်เนาะနှိပ်ပြီးတဲ့အခါမှာကျွန်တော်ကဘာလို့ ਆ လဲဆိုဒီမှာတော့ဖုန်းရတယ်တော့ဖုန်းပြီးကမှနောက်ထပ်စတက်ကလစ်ဘရိတ်ကိုဆွဲမယ်စတက်ကလစ်ကိုတစ်ချက်နှိပ်မယ်ဒါဆက်နိုးသွားပြီเนาะနိုးသွားပြီเนาะနိုးသွားတော့ကျွန်တော်ကတော့ပြန်ပိတ်မယ်ဒါစမတ်အဲဒါကလစ်150 i တို့စကူဗီအိုင်တို့ရလို့လို့ပေါ့เนาะကျွန်တော်ဘာလို့မလဲပထမဆုံးအနေနဲ့ကျွန်တော်ကဘာလို့မလဲဆိုတော့ရမှုယူခဲ့ပါသူ့ရရမှုလေးယူခဲ့ပါเนาะအဲလမ်းချကြည့်မယ်လမ်းချပြီးတော့ကျွန်တော်တို့ကဘာလို့မလဲဆိုတော့ဆိုင်ကယ်ကိုခါကြည့်အောင်နော်အကောင်လို့လို့တယ်နော်နောက်မှမှဒါဇုံမီးတွေလင်းတယ်နော်အရှိမာတော့ကျွန်တော်ကခေါင်းငွန်တက်မထားသေးတဲ့အတွက်ရင်အုပ်တက်မထားသေးတဲ့အတွက်ရှင်မီးတွေတော့လင်းမှာမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကဒါလမ်းချထားတာပေါ့နော်လမ်းချထားတယ်ကျွန်တော်ကနောက်တစ်ခါထိကြည့်မယ်အတန်မီးတယ်နော်ပုံမှန်အတိုင်းပဲနော်အဲပုံမှန်โอเคအဲ့တော့ကျွန်တော်တို့ကဒီမှာအဲကျွန်တော်ဒီမှာထပ်ထိမယ်အတန်မီးတယ်အဲ့တော့ကျွန်တော်တို့ကဒီတိုင်းဆိုရင်အတန်မီးနေမှာမမီးချင်းဘာလို့ရမလဲဆိုတော့စတက်ခလုတ်ကိုတစ်ချက်နှိပ်လိုက်ဒါဆိုကျွန်တော်ကဘလူးပဲလှုပ်လို့ဒီမှာအလန်းမော်တော့ဘူးเนาะအလန်းမော်တော့သူကအလန်းကိုချထားတာဖြစ်တဲ့အတွက်အလန်းခလုတ်ကိုအပေါ်မှာရှိနေတဲ့အလန်းခလုတ်ကိုဒီမှာဆိုင်ငယ်ပုံစံစပီကာပုံစံလေးကိုကျွန်တော်တို့ကနှိပ်ထားတာဖြစ်တဲ့အတွက်သူကဆိုင်ငယ်ကိုထိတန်းအော်နေမှာပဲအဲ့တော့ထိတန်းအော်နေမှာဖြစ်တဲ့အတွက်မအော်ခြင်းဘာလို့ရမလဲဆိုတော့စတက်ခလုတ်ကိုတစ်ချက်နှိပ်လိုက်ဒါဆိုကျွန်တော်ကဘလူးပဲထိထိအဲကျွန်တော်တို့ကအော်မှာမဟုတ်တော့ဘူးเนาะအဲ့တော့ခဏသားနေနဲ့ကျွန်တော်တို့ကပြောရမယ်ဆိုရင်တော့เนาะဒါ SU ကလေး150 i know scoop i know ရဲ့ SU เนาะ SU ဆိုတော့ဒီမှာ SU ကိုကျွန်တော်တို့တက်ဆင်ထားတယ် SU ကိုတက်ဆင်ထားတယ်အဲ့တော့ဒါတင်နန်းသားတွေเนาะเนาะဒီမှာ A socket မှာဆိုရင်တို့ကအဲဘယ်နှငုတ်ပါလဲ10ငုတ်ပါပါတယ်10ငုတ်ပါဆိုတော့အဲ့တော့ A socket ရဲ့ဆိုတော့ငါတို့က A socket ဒါ B socket ခွဲလိုက်တဲ့အခါဆိုတော့ဒါဆိုရင်ဒီအပေါ်ဆုံးလမ်းမှာအပေါ်ဆုံးလိုင်းမှာဆိုရင်ဘယ်နှငုတ်ရှိလေ6ငုတ်အောက်မှာဆို6ငုတ်အလုံးမှာဘယ်နှငုတ်လဲအဲ့တော့ A socket ဖြစ်တဲ့အတွက်အပေါ်ဆုံးလိုင်းရဲ့နံပါတ်1ကို A1 A2 A3 A4 လို့ပြောမယ်နော်ဒီကောင်က B socket ဖြစ်တဲ့အတွက် B1 B2 B3 B4 B5 B6 B7 ဆိုပြီးပြောမယ်နော်အဲ့တော့ A socket ရဲ့ငုတ်နံပါတ်1က A socket ရဲ့ငုတ်နံပါတ်1ကအပေါင်းလားအနှုတ်လားအဝင်လားအထွက်လားဘယ်ကိုသွားတာလဲဘာအတွက်လဲဘလောက်အရေးကြီးလဲပြောလေဘာတည်းကဆိုလို့ဘလက်ဘလောက်ဘလက်အဲ့တော့ဒါတော့ငါတို့ကဒီမှာကစင်ထားတာဖြစ်တဲ့အတွက်ဒီစမကီကျိုးတို့တစ်ထုပ်လုံးကို
အယောင်တစ်မျိုးလည်းနဲ့တုံးလို့မရဘူးလားရတယ်အကယ်၍ original ဆိုင်ကေမှာဆိုရင်အေဆော့ကတ်ရဲ့ငုံနံပါတ်1မှာဘာရောင်ရှိနေမလဲအနက်ရောင်ရှိမယ်အနက်ရောင်ကဘယ်ကိုသွားမလဲဒီစမောင်းထဲမှာရှိတဲ့ဆိုလိုနိုက်ကိုမသွားဘူးလားစမောင်းထဲမှာဆိုလိုနိုက်မရှိဘူးလားအဲ့ဆိုလိုနိုက်ကအဲ့ဆိုလိုနိုက်က तू ကဘာကြောင့်စီစမောင်းထဲမှာတက်ဆင်ထားတယ်လဲဆိုရင်ဒီတော်ကြီးကိုဘာလို့ဖို့လဲလောကြစီဖို့နော်ဒီတော်ကြီးဖွင့်ရဖို့ကွာဖွင့်ဒီတော်ကြီးဖွင့်ခြင်းရင်ဘာလို့ရမှာတော့အဲ့ဆိုလိုနိုက်ကိုအပေါင်းတို့ပေးရတာမဟုတ်ဘူးလားအတော့ဒီအားကြီးကိုလှည့်ရဖို့အရေးဆိုတာကဒီကောင်ကြီးကိုလောချထားတဲ့ဆိုလိုနိုက်မပါဘူးလားအဲ့ဆိုလိုနိုက်ကိုငါတို့ကအပေါင်းတို့ကျွေးမှာဆိုလိုနိုက်ကတ်မှာမဟုတ်ဘူးလားဆိုလိုနိုက်ကတ်မှာမဟုတ်ဘူးလားအဲ့တော့ SU ရဲ့ ASO ကရဲ့ငုံနံပါတ်1မှာရှိနေတယ်ဒီမှာနော်ဒီမှာအပေါ်တန်းရဲ့ဒီနံပါတ်1အဲ့ကောင်ကဘာလဲဘာရောင်လဲအနက်ရောင်အပေါင်းလားအနှုတ်လားအပေါင်းလားအနှုတ်လားဘယ်ကိုသွားတာလဲဆိုနေကအပေါင်းပါဝါပေးတာဆိုနေကအပေါင်းပါဝါပေးတာကဘယ်အချိန်မှပေးလဲ24နာရီပေးထားတယ်အဲ့တော့ဒီ SU ဘူးကတော့အိမ်ထဲမှာရှိနေတဲ့ဆိုလိုနိုက်ကိုအေဆော့ကရဲ့ငုံနံပါတ်1ကနေပြီးတော့အနက်ရောင်ကြိုးလေးနဲ့အပေါင်းထုတ်ပေးတာအပေါင်းထုတ်ပေးနိုင်တယ်ဆိုတာက SU ဘူးကလည်းသူ့ကိုဒီ program စတင်မှုအတွက်ကိုသူ24နာရီအပေါင်းထုတ်တယ်မလိုအပ်ဘူးလားလိုအပ်တယ်နော်အဲ့တော့တငုံချင်းစီပဲပြောသွားမယ်အဲ့တော့ ASOC ရဲ့ငုံနံပါတ်1ကဘာဟုတ်တာတော့နေမှာကျေဆွေးနွေးကိုအပေါင်းပေးတာအပေါင်းပေးတာဘာရောက်နေလဲဘယ်အချိန်မှလဲ24နာရီပေးတာအဲ့ဒါဆိုရင်ဒီတော့ဝင်ကြီးဖွင့်ရဖို့အတွက်ကိုတော့နေမှာဆွေးနွေးမပါဘူးလားဆွေးနွေးဆွဲကွန်ရလုံးလို့ဖို့အတွက်အပေါင်းတို့မလိုအပ်ဘူးလားအပေါင်းတို့ကိုဘယ်သူရင်ရောက်လဲအပေါင်းကဘယ်ချိန်ရောက်တာလဲ24နာရီရောက်တယ်24နာရီရောက်တယ်အကယ်၍သာ SU ဘူးကသူ့ဒီကို24နာရီအပေါင်းတို့ရောက်ပါလျက်နဲ့ ASOC ရဲ့ငုံနံပါတ်1မှာရှိတဲ့အနက်ရောင်ကျူးလေးကဒီတော့နေမှာရှိတဲ့ဆိုနက်ကိုအပေါင်း24နာရီထုတ်မပေးဘူးဆိုဘာတွေဖြစ်နိုင်လဲတော့ဖွင့်မရဘူးတော့ဖွင့်မရမရတာတော့ဖွင့်လို့ရနိုင်လားမရနိုင်လားဘာကြောင့်လို့ဆိုတော့ SU ဘူးရဲ့ ASOC ရဲ့ငုံနံပါတ်1မှာရှိတဲ့အနက်ရောင်ကတော့ရင်းနေကိုမှာရှိတဲ့ဆိုလိုနိုက်ကို24နာရီဘာလို့ထားလဲအပေါင်းပေးထားအဲ့ဒီအပေါင်းကပျောက်ဆုံးနေခဲ့မယ်ဆိုရင်ဆိုလိုနိုက်ကိုအနှုတ်ရောက်အနှုတ်ပဲရောက်ပြီးတော့အပေါင်းမရောက်တဲ့အတွက်တော့ဖွင့်လို့ရပါမလားမရပါဘူးတော့ဖွင့်လို့မရတဲ့ပြဿနာမျိုးနဲ့ကြုံလာရင် ASOC ရဲ့ငုံနံပါတ်1နဲ့ဆိုင်နိုင်လားမဆိုင်ဘူးလားဆိုင်ပါတယ်ဟုတ်ပြီအဲ့ဆို ASOC ရဲ့ငုံနံပါတ်1ကိုကြည့်မယ် ASOC ရဲ့ငုံနံပါတ်1ကအဝင်လားအထွက်လားအဝင်ပါအဝင်ဘယ်ကနေဝင်တာအဲ့တော့ဒီကေဇက်အာမှာပဲနေနေ2012 to 14ပဲနေနေ15 to 16ပဲနေနေ18 to 20ပဲနေနေကလစ်150ပဲနေနေ PCH ပဲနေနေဘက်ကပ်ပြမပါဘူးလားပါပါတယ်ဘက်ကပ်ပြကဘာရောက်ထွက်လဲစိန်နူနဲ့စိန်နူနဲ့ထွက်တယ်အဲ့စိန်နူနဲ့က24နာရီတိုင်ခွက်ထဲကိုဘာလုပ်ထားရတာတော့အပေါင်းပါပေးတာပါပါရိုးရိုးတော့တဲ့ဆိုင်ငယ်တွေမှာဆိုတော့တိုင်ခွက်ကို24နာရီအပေါင်းမပေးဘူးလားပါပါဒါပေမဲ့စမကီးပါတဲ့ဆိုင်ငယ်တွေမှာဆိုရင်နံပါတ်1 30 MB ဘက်ကပ်ပြကထွက်တဲ့စိန်နူနဲ့ကတန်ခွက်ထဲမှာရှိတယ်တော့ပုံစံ Wi-Fi မီး Smart Indicator မီးပေါ့ပြီးတော့ရင်အလန်းမီးအနီရောင်လေးလင်းမှုအတွက်ကို24နာရီအပေါင်းပေးမထားဘူးလားပေးထားရတယ်ဟုတ်ပြီအဲ့ဆိုရင်အခု ASOC ရဲ့ငုံနံပါတ်1မှာ1က SU ဘူးတဲ့ကိုဝန်တာလားထွက်တာလားဝန်တာဘယ်ကနေဝန်တာတော့အပေါင်းလားအနှုတ်လားအပေါင်းပါဘာရောင်နဲ့လဲစိတ်နဲ့ဟုတ်ပြီအကယ်၍ backup view က24နာရီမီးရောက်ဖြစ်ဖြစ်တဲ့ backup view ကထွက်လာတဲ့စဉ်နုနဲ့က SUV ASOC ရဲ့ငုံနံပါတ်1ကိုအပေါင်းမရောက်ခဲ့ဘူးဆိုရင်ဘယ်အတိုင်းအတာတိဖြစ်နိုင်လဲဘာတွေဖြစ်နိုင်လဲနန္ဒာရေနတော်လုံးဝလုံးမရောက်ဆလုံးလုံးမရောက်လည်းမီးလည်းမီးတော့ဘာမှလုံးလုံးမရတော့ဘာမှမလုံးမရတော့ဗမှုမှရှိနေတဲ့အလန်အဲ့ဒီ ASOC ရဲ့ငုံနံပါတ်1ကို backup view ကထွက်တဲ့စဉ်နုနဲ့ကအပေါင်းမရောက်ခဲ့ဘူးဆိုရင်ရမှုမှရှိတဲ့အလန်းခလုတ်ကိုနေရင်ဆိုင်ငယ်မှာအလန်းမြည်မလားမြည်နိုင်ပါဘူးအလန်းချလို့ရမလားမရပါဘူးအလန်းခုနပြောလို့ပဲဆိုင်ငယ်မှာတစုံတယောက်ကနော်ခွေးပဲတူတူဆိုင်ငယ်ပဲလဲလဲအလန်းတွေမြည်ပါဦးမလားဘာဖြစ်လို့လဲ24နာရီပေါင်းရလို့ပါ24နာရီအပေါင်းပေးရမယ်ဘက်ကပ်ဗျူဟာအထက်ဆင်းနုနဲ့ကအပေါင်းမရောက်သည့်အတွက်ဘာလို့လို့ရသေးတုံးဒါနဲ့ရမှုမှနေကြတော့ဒီမှာရှိနေတဲ့ဒီတော့ပုံစံခလုတ်ကိုနှိမ့်ရင်လည်းမီးရမစိမ့်ဘူးလားစိမ့်ပါရဲ့အပေါ်မှာရှိတဲ့လမ်းခလုတ်ကိုနှိမ့်ရင်လည်းမီးမစိမ့်ဘူးလားစိမ့်ပါရဲ့ remove ကဘလောက်ကောင်းကောင်း SUV ရဲ့ ASOC ရဲ့ငုံနံပါတ်1ကို backup view ထွက်တဲ့စဉ်ထုနဲ့ကအပေါင်းပါဝါ supply 24နာရီပြီးမထားခဲ့ဘူးဆိုရင်အလမ်း
ကလုတ်ကိုနေအလန်းမီပါမလားမီပါဘူးလမ်းမီပါမလားမီပါဘူးညီမလားမီပါဘူးစတက်ကလုတ်ကိုနေရောဆူလွန်လိုက်ကပ်ပါမလားမကပ်ဘူးအဲ့တော့အကယ်၍ငါတို့ကရမှုတကယ်အားရှိပါလေရက်နဲ့ရမှုမှာရှိနေတဲ့ရမှုလည်းကောင်းပါလေရက်နဲ့အလန်းကလုတ်ကိုနေတဲ့အခါမှာအတန်မမီတာပဲဖြစ်ဖြစ်စတက်ကလုတ်ကိုနေတဲ့အခါမှာအတန်မမီတာတွေဆူလွန်လိုက်မကတ်တာတွေစမတ်အနေကတာမီမလင်းတာတွေများကြုံခဲ့မယ်တော့တာစတက်ကလုတ်ကိုနေတဲ့အခါနဲ့အခုချိန်မှာငါတို့ကစတက်ကလုတ်ကိုနေမယ်ဘာဖွင့်လို့မရဘူးလားရပါတယ်ဘာဖြစ်လို့ရနေလဲ SUV ကို24နာရီပေါင်းပေါင်းဝါထပ်ပလိုင်းပေးရလို့မဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒါကြီးဘက်ကပ်ဖြူအားထွက်တဲ့အပေါင်းက SUV ရဲ့ ESOC ရဲ့ငုံနံပါတ်1ကို24နာရီပေါင်းပေါင်းဝါဆပ်ပလိုင်းမရောက်ခဲ့ရင်အခုလိုမျိုးတော့အဖွင့်ပိတ်တွေလုံးရပါဦးမလားရပါဘူးဒါဆိုရင်ငါတို့ကစမတ်ကီးဆိုင်ကမှာစတက်ကလုတ်ကိုနှိပ်လို့တော့ရတယ်ဒါပေမဲ့တော့မပွင့်ခဲ့ဘူးဆိုရင် SUV ရဲ့ ESOC ရဲ့ငုံနံပါတ်ကို24နာရီအပေါင်းပေါင်းဝါဆပ်ပလိုင်းမရောက်တာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဒါပေမဲ့စတက်ကလုတ်ပြက်နေတာလည်းမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်ဒါဆိုရင် SUV ESOC ရဲ့ငုံနံပါတ်1ကိုပြီးပြီလားဘလောက်ရေးကြည့်လဲသူဒီကိုအပေါင်းပါဝါဆပ်ပလိုင်းမရောက်ရင်စမတ်ကီးစစ်စတန်ဘာမှမလုပ်တော့ဘဲနဲ့လုံးဝပျောက်ဆုံးနေမယ်အလန်းကလုတ်နှိပ်လဲဘာမီရောမလို့စတက်ကလုတ်နှိပ်ရင်လဲတော့ဖွင့်ရပါမလားအဲ့တော့ငါတို့ကဒီငုတ်တငုတ်ချင်းစီရဲ့အဝင်နဲ့အထွက်နဲ့ဘူအားနဲ့အချိန်ကာလနဲ့ကိုခွဲခြားပြီးတော့တိထားမယ်ဆိုရင်ဒီစမတ်ကီးဆန်ငယ်ကိုယ်စီကိုရောက်လာပြီဆိုတာနဲ့နော်ဟိုကပြစ်ချက်ကိုအလွယ်တကူရှာလို့မရဘူးလားရပါတယ်ဟုတ်ပြီအဲ့ဆိုအေးစော့ကရဲ့ငုံနံပါတ်3နော်အေးစော့ကရဲ့ငုံနံပါတ်3ကိုပြောမယ်အေးစော့ကရဲ့ငုံနံပါတ်3ကအဝင်လားအထွက်လားအဝင်မှာဘာရောင်နဲ့ဝင်มาတယ်လဲအနက်ရောင်ပါအနက်ရောင်ကအဲ့ဒီအနက်ရောင်ကဘယ်ကလာပါတယ်လဲတော့ထွက်အနက်ကလာတယ်တော့ထွက်အနက်ကဘာဖြစ်လို့ဒီအေးစော့ကရဲ့ငုံနံပါတ်3ကိုပေးရတာလဲဘာပရိုဂရမ်အတွက်လဲစက်နိုးခြင်းပရိုဂရမ်အတွက်တော့ဝင်လိုက်တဲ့အခါမှာတော့အထွတ်အနက်ကနောက်ဆိုင်လင်းမီးတို့နောက်နံပါတ်ပြမီးတို့ဒိုင်ခွက်မီးတွေလင်းမှုတို့စစ်ကနေကတ်တော့ဘူးတို့ကိုအပေါင်းပါပါဆပ်လိုက်မပေးဘူးလားပေးပါတယ်ဒါမင်းကဒီစမတ်ကီးဆိုင်ကမှာဆိုရင် SUV ရဲ့ ESOC ရဲ့ငုံနံပါတ်3ကိုလည်းမပေးဘူးလားပေးပါတယ်တော့ဝင်လိုက်လို့တော့အထွတ်အနက်က SUV ရဲ့ ESOC ရဲ့ငုံနံပါတ်3ကိုတော့ဖွင့်တဲ့အကြောင်းအပေါင်းပါပါဆပ်လိုက်ရောက်မှသာဘာဖြစ်မှာဆက်နိုးလို့ရမှာဟုတ်ပြီအဲ့ဒါဆိုရင်အေးစော့ကရငုံနံပါတ်3ကတော့ထွက်အနက်ကနေအပေါင်းပါဝါဆပ်ပလိုင်းပြီးတယ်ဆိုတော့အကယ်၍သာတော့ထွက်အနက်က SUV ရဲ့အေးစော့ကငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမရောက်ခဲ့ရင်တော့ဖွင့်လို့ရလားရပါတယ်တော့ဖွင့်လို့ရလားရပါတယ်တော့ဖွင့်လို့ရပြီအေးဟုတ်ပြီတော့ဖွင့်လိုက်မယ်နော်တော့ဖွင့်လိုက်မယ်တော့ဖွင့်လိုက်တော့အဲ့တော့ဖွင့်တော်ညာလဲပဲတော့ထွက်အနက်က SUV ရဲ့အေးစော့ကငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမရောက်ဘူးဆိုရင်ထိုင်ခွက်ထဲမှာရှိတဲ့စမတ်အင်ဒီကေတာမီးရဲ့ပုံစံကဘယ်လိုဖြစ်နေမလဲအသေးလေးနေမယ်တကယ်တော့ငါတို့ကတော့ဖွင့်လိုက်ပြီဆိုတာနဲ့ထိုင်ခွက်ထဲမှာရှိတဲ့စမတ်အင်ဒီကေတာမီးဒီဘာလောက်သွားမှာတော့ပိတ်သွားမှာဒါပေမဲ့အဲ့ဒီအဲ့ဒီထိုင်ခွက်ထဲမှာရှိတဲ့စမတ်အင်ဒီကေတာမီးကတော့ဖွင့်တာတော့မှပဲမပိတ်ဖဲနဲ့အသေးလေးနေတယ်ဆိုရင်ဘာဖြစ်နိုင်တော့တော့ထွက်အနက်က SUV ရဲ့ ESOC ရဲ့ငုံနံပါတ်3ကိုအပေါင်းမရောက်တာမဖြစ်နိုင်ဘူးလားဖြစ်နိုင်ပါလေအဲ့တော့တော့အနက SUV ရဲ့ ESOC ရဲ့ငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမှာမပို့ရင်ဆက်နှိုးလို့ရပါဦးမလားရပါဘူးစတက်ကလုတ်နှိပ်တော့လေအင်ဂျင်လဲပါဦးမလားလဲပါဘူးအဲ့တော့ထွက်အနက SUV ESOC ရဲ့ငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမရောက်ဘူးဆိုတာတန်ခေါ်ထဲမှာကြည့်လို့ရလားရပါပါတန်ခေါ်ထဲမှာရှိတဲ့စမတ်အင်ဒီကေတာမီးကတော့ဖွင့်တာနဲ့မိတ်သွားမှာမဟုတ်ဘူးလားအသေးလေးနေပြီဆိုရင်ဒီကောတော့အနက်က ESOC ရဲ့ငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမရောက်တာလဲမဖြစ်နိုင်ဘူးလားဖြစ်နိုင်ပါတယ်အကယ်၍တော့ဖွင့်တဲ့အခါမှာတံခွက်ထဲမှာရှိတဲ့စမတ်အင်ဂျင်ကမီးအသေးလင်းနေရင်ဆက်နှိုးလို့ရလားမရဘူးလားမရပါဘူးစတက်ကလုံးနေရင်အင်ဂျင်ကိုလဲပါမလားလဲပါအဲ့တော့တော့ထွက်အနက်က ESOC ရဲ့ငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုင်းမရောက်ရင်တော့ဖွင့်လို့ရတော့လဲဆက်နှိုးလို့ရပါမလားမရဘူးဟုတ်ပြီအဲ့ဆို ESOC ရဲ့ငုံနံပါတ်4 A4 A4 ကပါA4 ကအစောကရဲ့ငုံနံပါတ်ရှိအစောကရဲ့ငုံနံပါတ်4ဟာအဝင်လားအဝါပြောမယ်ဆိုတော့ तू ကဘာရောင်လေးလဲ20လေးကလစ်150စံကေအာမာဆိုရင်အစောကရဲ့ငုံနံပါတ်4ကနေထွက်သွားတဲ့20ကျိုးလေးဟာဘယ်နေရာမှာရှိလဲပရိကန်ထဲမှာမရှိဘူးလားပရိကန်ထဲမှာစောကအနီလေးနဲ့တတ်မထားဘူးလားမထားပါဘူး
ไอ้บาติกันเนี่ยมาရှိတယ်ซอกแกอันนี้เนี่ยตัดท่าတယ်ไอ้ซอกแกงงนําไป400นี่ถั่วတယ်นัสิงจูลีကိုငါတို့อ่ะบาติอปองป้องงงเนี่ยไม่เฉยปุล่ะใช่ครับเฉยပြီးတော့မူပွားလို့မရဘူးล่ะမူပွားလို့အဲ့ဟုတ်ပြီ SUV ရဲ့ไอ้ซอกแกงงนําไป400มาရှိနေတဲ့นัสิงจูลีကฉีนင်းပြရဲ့အောင်บาติกันเนี่ยมาရှိတယ်เนาะบาติกันเนี่ยมาရှိတယ်นัสิงจูลีเนี่ยရှိတယ်နော်ခုနပြောလို့ပဲနှစ်ပင်ဆော့ကက်လေးနဲ့စွတ်မထားဘူးလားစွတ်ထားတယ်အဲ့ဒီနှစိမ်ညိုးလေးကိုငါတို့ကဘာဘယ်ချိန်မှာသုံးလဲ remote to remote remote to remote ဆိုတာက original remote နဲ့ရှိနေတဲ့အချိန်မှာ remote to remote ပွားလို့မရဘူးလားပွားခြင်းရင်အေဆော့ကက်ရငုံနံပါတ်400နေပြီးတော့ဗတိကန်ထဲမှာပို့ထားတဲ့နှစိမ်ညိုးလေးကိုဘယ်ဗတိအပေါင်းနဲ့ချိန်မှာလားနှုတ်နဲ့ချိန်မှာလားအပေါင်းနဲ့ချိန်ပြီးသောက်ဖွင့်ထားမှာလားပိတ်ထားမှာလားသောက်ပိတ်ထားမယ်ပြီးတော့ remote နှစ်ခုလုံးကိုစိမ့်ထားမှာလားညှိထားမှာလားညှိထားပါအဲ့တော့နံပါတ်1ရမူးနှစ်ခုလုံးကိုညှိထားပါနံပါတ်2တော့ကိုပိတ်ထားပါနံပါတ်3 SUV ရဲ့ ASOC ရဲ့ငုံနံပါတ်4မှာထွက်လာတော့နှစ်စင်းကျိုးဗတိကန်ထဲမှာရှိနေတဲ့နှစ်စင်းကျိုးကိုဗတိအပေါင်းငုံနဲ့ချိန်ပါပြီးတော့ရင်နံပါတ်4နံပါတ်4 original ရမူးကိုစိမ့်ပါနံပါတ်5တော့ကိုဖွင့်ပါနံပါတ်6 original ရမူးကိုညှိပါနံပါတ်9နောက်လိုက်ရမူးကိုစိမ့်ပါတော့ဖွင့်ပိတ်နှစ်ခါလောက်လုပ်လိုက်ရင် remote to remote ပွားလို့မရဘူးလားအဲဆိုရင် ASOC ကငုံနံပါတ်4မှာရှိနေတဲ့နှစ်စင်းဂျိုးလေးကဘာလုပ်တဲ့ဂျိုးလေးလဲ remote to remote ပွားတဲ့ဂျိုး remote ပွားတဲ့ဂျိုးလေးစံငယ်မှာဘာလုပ်တဲ့ဂျိုးလေးလဲ remote ပွားတဲ့ဂျိုးလေးအဲဆိုရင် ASOC ရဲ့ငုံနံပါတ်5နော် ASOC ရဲ့ငုံနံပါတ်5နော်ဒါဝက်ရှော့ညီကိုနေမြင်အောင်ကြည့်ပေါ့နော်အပေါ်တန်းရဲ့ငုံနံပါတ်5 ASOC ရဲ့ငုံနံပါတ်5မှာဘာရှိလဲအေဆော့ကရဲ့ငုံနံပါတ်5မှာဘာရောင်လေးရှိလဲစိမ့်ဝါလေးကဘယ်ကလာလဲပရိစီယာနေဘယ်ချိန်လာမှာလဲပရိစွဲလိုက်တော့ပရိစီယာနေထွက်လာတဲ့စိမ့်ဝါလေးဟာ SUV ရဲ့အေဆော့ကရဲ့ငုံနံပါတ်5ကိုမဝင်ဘူးလားအေဆော့ကရဲ့ငုံနံပါတ်5ကိုဝင်လာတဲ့စိမ့်ဝါဟာအေဆော့ကရဲ့ငုံနံပါတ်ဘလောက်ကနေပြန်ထွက်သွားမှာလဲအဲ့တော့A pipe ကိုဝင်လာတဲ့ brace address စိမ့်ဝါအပေါင်းဆက်နှဖို့ဒီ A8 ကနေပြန်မထွက်ဘူးလားထွက်ရပါတယ်ဒါပေမဲ့ SUV က brake ဆွဲလိုက်တဲ့အခါမှာ A pipe ကိုဝင်လာတဲ့ brace address စိမ့်ဝါအပေါင်းဆက်နှဖို့ကို A8 ကနေဓာတ်ရိုက်ပြန်ထွက်တာဓာတ်ရိုက်ပြန်ထွက်လားဘာရှိလဲ program ရှိပါတယ်ဘလို program ရှိလဲစတက်ကလုံးနှစ်ရမယ်ဆိုတဲ့ program မရှိဘူးလားရှိပါတယ်ဟုတ်ပြီအဲ့ဒါဆိုရင် SUV ရဲ့ ASOC ရဲ့ငုံနံပါတ်5မှာရှိနေတဲ့ငုံနံပါတ်5ဒီဗရိတ်ဆွဲလိုက်တော့ကဗရိတ်စီအထွက်စိမ့်ဝါဂျူးပါ SUV ကိုအပေါင်းပါဝါဆပ်ပလိုင်းပေးတဲ့ဂျူးဒါနဲ့ SUV အတွက်ဟုတ်ရလားဟုတ်ပါဘူးအဲ့ဒီစိမ့်ဝါကအမှန်တကယ်တော့ဘယ်ကိုပေးချင်တာတော့ ECU ကိုအချက်ပြချင်တာမဟုတ်ဘူးလားဟုတ်ပါတယ် ECU ကိုအချက်ပြချင်တာမဟုတ်ဘူးလားဟုတ်ပါတယ်ဒါပေမဲ့ ECU ကိုဗရိတ်စီအထွက်ကနေတန်းပြီးတော့အချက်ပြရရဲ့လားမပြပါဘူးမပြဘဲနဲ့ဘယ်ကိုဝင်လဲဗရိတ်စီအထွက်က SUV ဝင်တယ် SUV A ဖက်ကိုဝင်မူလားဟုတ်ပါတယ်ဝင်လာတယ်အဲ့တော့ SU A pipe ကိုဝင်လာတဲ့ brake seat အပေါင်းဆက်နှဖို့ဒီပြန်မထွက်ရဘူးလား SU ကနေထွက်ရဖို့အတွက်ဘာလုပ်ရမလဲဆိုရင်အခု SU ရဲ့ ASOC ကငုံနံပါတ်6ကဘာလေးလဲငုံနံပါတ်6ကစင်နုစင်နုစင်နုကဘယ်ရလာလဲစတက်ကလုတ်ကလာပါရဲ့ဆမဒီကလစ်150တို့စကူ BI တို့မှာဆိုရင်စတက်ကလုတ်ထဲကိုအဝင်စားကအပေါင်းလားနှုတ်လားနှုတ်ပါအနော်စတက်ကလုတ်နေလဲတော့စတက်ကလုတ်အထွက်ကအပေါင်းလားနှုတ်လားအနော်စတက်ကလောက်ကထွက်လာတဲ့အနှုတ်ဘွားကဘယ်ဟိုတွားလဲဆိုတာစတာတာရောလေးရဲ့ဆွဲခွန်ကိုအနှုတ်ပေးတာလားဟုတ်ပါဘူး ECU ကိုအနှုတ်ပေးတာလားဟုတ်ပါဘူးဘယ်ဟိုလာတာတော့ SU A socket ငုံနံပါတ်6ကိုမလာဘူးလားလာပါတယ်ဟုတ်ပြီစတက်ကလောက်နေလိုက်တဲ့အခါမှာစတက်ကလောက်အထွက်စိမ့်နူးက SU ရဲ့အပေါ်တန်းတော့အပေါ်တန်းရဲ့နောက်ဆုံးငုတ်အပေါ်တန်းရဲ့နောက်ဆုံးငုတ် SU ရဲ့ A socket ငုံနံပါတ်6ကိုရောက်ပြီဆိုတာနဲ့ခုနဗရိတ်ဆွဲတုန်းကဗရိတ်စီအထွက်စိမ့်ဝါက A pipe ကိုဝင်မထားဘူးလားပါတယ်အေဖက်ကိုဝင်ထားတဲ့ကောင်ကနော်အခုနပြောလို့ပဲအောက်တန်းရဘယ်လောက်လဲအောက်တန်းရအောက်တန်းရဒုတိယမြောက်နော်ဒုတိယမြောက်က AA မဟုတ်ဘူးလားဟုတ်ပါတယ်နော် AA မဟုတ်ဘူးလားဟုတ်ပါတယ်အဲ့တော့ SUV ရဲ့ ASOC ရဲ့ငုံနံပါတ်5ကိုဝင်ထားတယ်ဘရိတ်ဆွေဘရိတ်ဆွေအထွက်စိမ့်ဝါအပေါင်းဆက်နှဖို့ဒီစတက်ကလုတ်အထွက်စိမ့်နူးက SUV ASOC ရဲ့ငုံနံပါတ်6ကိုအနှုတ်ဘူအပို့လိုက်ပြီဆိုတာနဲ့ခုနက A5 ကကိုဝင်ထားတဲ့အပေါင်းဘူအားဒီဘယ်ကနေပြန်ထွက်သွားတော့ A5 ကနေပြန်ထွက်ပြီးတော့ဘယ်ကိုချက်ပြလဲ ECU ECU ကိုအချက်မပြဘူးလားပြတယ်
အဲ့တော့ ECU ကစတာတာရောလေးရဲ့ဆွဲကွင်ကိုအဝါကျိုးအနေနဲ့အနှုတ်ထုတ်ပေးဖို့အတွက်အချက်ပြဖို့ကဘယ်နှခုလိုလဲအခုလိုပါတယ်ဘာနဲ့ပါလဲပေါင်းတယ်အနှုတ်ကဘယ်ရလာလဲအနှုတ်ကစားပါတယ်ထောက်စုရနေမပိုးဘူးလားပိုးတယ်အပေါင်းကဘယ်ရလာလဲအပေါင်းကဘယ်ရလာလဲ ECU နဲ့မပေးရဘူးလားအဲ့တော့ ECU ကပေးတဲ့အပေါင်းနဲ့ထောက်စုရပေးတဲ့အနှုတ်ရမှသာ ECU ကစတာတာရောလေးရဲ့ဆွဲကွင်ကိုဘာထုတ်မှာလဲအနှုတ်ထုတ်မှာအဲ့တော့ A5 ကိုဝင်လာတဲ့ brace ရထအပေါင်းဒီ A8 ကနေပြန်ထွက်ဖို့အတွက်စတက်ကလုတ်ကနေပြီးမှ SU A6 ကိုအနှုတ်ဘဝအချက်ပြဘဝတခုမပို့ရဘူးလားပို့ရပါတယ်မပို့ရဘူးလားပို့ရတယ်နားလေလားနားလေပါနားလေပါเนาะဒါလေးကเนาะလက်တွေ့သင်သားတွေနဲ့ဒါတကယ်တော့သူတို့ကိုဒါကျွန်တော်ကညအားလက်ချင်းနေမှာသူတို့ကိုဒါဒီကလစ်150ကလစ်150ကိုဒါသူတို့ကိုသင်တာအဲ့တင်မီကရက်တရ50လို့ဒါစကူပီယန်တို့ပလန်းကိုတင်တာအနောက်နေကျ PCA ပလန်းကိုတင်ရအောင်ပါเนาะအဲ့ဒါလေးကိုကျွန်တော်လည်းဒါလည်းအကျိုးရှိသွားအောင်เนาะတစ်ချက်ကိုနှစ်ချက်ပြတ်တဲ့အနေနဲ့ကျွန်တော်ရဲ့ညီကိုတွေကိုဒါเนาะကျွန်တော်ရဲ့ညီကိုတွေကိုဒါကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်ကြောက်လက်တယ်ဟုတ်လားဘာကြောင့်လဲဆိုရင်ကျွန်တော်တို့ကเนาะဒီလေးเนาะအဲ့တော့ပြောကြတာကျွန်တော်က SU မှာရှိနေတယ်ဒီ A socket မှာရှိတဲ့စနေငုံနဲ့ B socket မှာရှိတဲ့ခွန်ငုံအကြောင်းကိုနားလည်ပြီဆိုတာကျွန်တော်ကဘာလို့လို့ရပြီလဲဆိုတော့ရိုးရိုးတော့တက်ဆိုင်ငယ်ဒီကိုစမတ်ကီတက်ဆင်လို့ရပြီနော်ဒီငုံတွေရဲ့အဝင်ထွက်နဲ့ကျိုးရောင်ဆိုတာထားလိုက်အဝင်ထွက်နဲ့ဘဝသားတွေကိုတိနေမှသာကျွန်တော်ကစမတ်ကီဆင်လို့ရမှာတကယ်တော့ဒီကျွန်တော် online တန်တားတွေလက်တွေ့တန်တားတွေကိုစမတ်ကီဆင်နေဆိုတာထက်စမတ်ကီကျိုးလို့ကိုမှထုတ်တက်တယ်အဲစမကီပလန်ကိုမှနားလည်တယ်ဆိုရင်စမကီဆိုင်ငယ်ကိုဆိုင်ကိုရောက်လာတဲ့အချိန်မှာဒါကျွန်တော်တို့ကပြုပြင်တတ်အောင်ဆိုပြီးတော့ဒါနောက်ပေးခြင်းဖြစ်ပါတယ်ဒီစမကီကျိုးတော့ထုတ်တယ်စမကီတက်ခြင်းနဲ့ဆိုတာကဒါတော့တိတ်တော့ဟိုအလုတ်ဖြစ်တဲ့မျိုးတော့မဟုတ်ပါဘူးဒါပေမဲ့လည်းစမကီဆိုင်ငယ်နဲ့ပတ်သက်ပြီးတော့အဲဒါတစ်ခုတက်တဲ့အခါမှာဆိုရင်တို့ဖြည့်ရှင်းတတ်အောင်ဆိုပြီးတော့ဒီလိုမျိုးလေးတွေလေ့ကျင့်ခန်းရခြင်းဖြစ်ပါတယ်အဲ့တော့ SU ရဲ့ A5 ကိုဘရေးစီအထက်စိမ်းဝါနဲ့အပေါင်းမပေးဘူးလားပေးပါလေ A5 ကိုဝင်လာတဲ့အပေါင်းဒီ A8 ကနေပြန်မထွက်ရဘူးလားပေးပါလေဒါနဲ့ဘရေးဆွဲလိုက်တဲ့အခါမှာ A5 ကိုတော့ရောက်ပြီး A8 ကနေဒါတိုက်ပြန်ထွက်သွားလားပေးပါဘူးထွက်ဖို့အတွက်ကိုနောက်တစ်ခါစတက်ကလုတ်အထက်စိမ်းနူဟာ SCV ရဲ့ A socket ငုံနံပါတ်6ကိုအနှုတ်ဘဝချက်မပြရဘူးလားပေးပါလေ A5 ကိုဝင်တဲ့ဘရေးစီအထက်အပေါင်းဘဝဒီ A8 ကနေဝါစိမ်းရင်ဖြင့်ပြန်ထွက်သွားဖို့ဆိုတာစတက်ကလုတ်ထဲကိုဝင်တဲ့အနှုတ်ကစတက်ကလုတ်နှိမ့်လိုက်တဲ့အခါမှာစိမ်းနူကျိုးအဖြစ်ထွက်ပြီးတော့SU is okay ငုံနံပါတ်6ကိုအနှုတ်ဘဝအချက်ပြလိုက်မှဒါ brace ရထစိမ်းဝါကစိမ်းဝါက A5 ကိုဝင်ပြီးတော့เนาะ A8 ကနေပြီးတော့ဝါစိမ်းအဖြစ်ထွက်ပြီးတော့ ECU ကိုအချက်မပြဘူးလားပြပါတယ်ပြမှာ ECU ဝါ starter စတက်ချာရံလို့လေးရဆွဲပါအောင်ဘာထုတ်မှာလဲအနှုတ်ထုတ်မှာဒါဆိုရင် A1 ပြက်ရင်ဘာဖြစ်မလဲပြက်ရင်သဘွေးလို့မရဘူးသဘွေးလို့မရဘူး A2 ပြက်ရင်ဘာဖြစ်မလဲပါမလားပါမလို့လို့မရဘူး A3 ပြန်ရင်ဘာလို့မလဲတော့တော့ခွင့်လို့ရတယ်ဆန်လို့လို့မရဘူးဆန်လို့လို့မရဘူးနောက်တစ်ခုက A4 ပြက်ရင်ဘာဖြစ်မလဲ remove ပွားလို့မရဘူး A5 ပြက်ရင်ဘာဖြစ်မလဲဆန်လို့မရဘူး A6 ပြက်ရင်ဘာဖြစ်မလဲဆန်လို့မရဘူးတော့ခွင့်လို့ရပါမလားတော့ခွင့်လို့ရပါမလား A6 ပြက်နေရင်မရဘူးစတက်ကလည်းကအနှုတ်မရောက်တဲ့အတွက်တော့လည်းဖုန်းလို့မရဘူးဘာဖြစ်မလဲဆန်နှုံးလို့မရဘူးအဲဆိုရင် A တို့က A7 A7 ဒီပါလဲ less five ကတာမီနေတော့ထုတ်ပြီးတူအဲ့တော့ဒီ A socket ရဲ့ငုံနံပါတ်ခွင်ပြီးအဝင်လားအထွက်လားအထွက်ဘယ်ဟိုထွက်လဲတန်ခွက်ထဲဟိုထွက်တယ်တန်ခွက်ထဲဟိုဘာအတွက်ထွက်တာတော့ five ကတာမီနေတန်ခွာထဲမှာတော့ပုံစံ wifi မီစမတ်အင်ဒီကေတာမီလင်းမရှိဘူးလားရှိပါတယ်အဲ့ဒီမီလင်းလင်းမိုးတွေအပေါင်းတော့မလိုရဘူးလားလိုပါတယ်လိုရတဲ့အပေါင်းကိုဘယ်ကနေပြီးလဲဘက်ကပြူလာပြီးတာဘက်ကပြူလာနေဘယ်အချိန်မှာပြီးလဲ24နာရီပြီးပါတယ်အဲ့တော့စမတ်အင်ဒီကေတာမီလင်းမိုးတွေအပေါင်းက24နာရီရောက်နေတာဆိုတော့အနှုတ်မလိုရဘူးလားလိုပါတယ်အနှုတ်ကို SC ရွက်နေအသေးထုတ်ပေးလားမဟုတ်ပါဘူးထုတ်ပေးလားမဟုတ်ပါဘူးစတက်ကလုံးနှိပ်တဲ့အခါမျိုးတွေမှာထုတ်မပေးဘူးလားမဟုတ်ပါဘူးအဲ့တော့ SC ရဲ့ A socket ငုံနံပါတ်ခွင်ဒီတန်ခွက်ထဲမှာရှိတဲ့စမန့်အင်ဒီကေတာလေးမီလင်းမို့အတွက်ဘာထုတ်ပေးရလဲဘာရောင်လေးနဲ့လဲမီကိုနဲ့ကျိုးနဲ့အနှုတ်ထုတ်မပေးဘူးလားအနှုတ်ထုတ်ပေးတယ်ဒီမီစမန့်အင်ဒီကေတာမီလေးဒီမောင်းနေချိန်လင်းရမှာလားလင်းရပါဘူးဘယ်ချိန်မှာပဲလင်းရမှာတော့ဖွင့်နေချိန်ပဲလင်းရမှာမဟုတ်ဘူးလားဟုတ်ပါတယ်တို့ပြောမှာကျွန်တော် EFI ဆိုင်ကလေးမှာရှိတဲ့
အင်ဂျင်ချက်ပြမီးနဲ့မတူဘူးလားတူပါတယ်တော့ဖွင့်တဲ့အချိန်မလင်းရဘူးလားမလင်းပါဘူးတော့ဖွင့်ပြီးလို့စက္ကန့်ပိုင်းအတွင်းမှာပဲအဲ့ဒီမီးဒီပြန်မိတ်ဖို့မလိုဘူးလားတူပါတယ်အကယ်၍တော့ဖွင့်ပြီးရတော့မှပဲအဲ့ဒီဒံဝတ်ထဲမှာရှိတဲ့စမန့်ရင်နေကတာမီးကို SCB ကနေအနှုတ်အသေးထုတ်ထားရင်စမန့်ငင်နာမီးအသေးလင်းနေရင်စက်နှုံးလို့ရပါမလားမရပါဘူးအဲ့တော့ SCB ရဲ့ Isoprene ငုံနံပါတ်ခွန်မှာပြဿနာတစ်ခုခုရှိခဲ့ရင်ညနေကပြဿနာတစ်ခုရှိခဲ့ရင်တော့ဖွင့်လို့ရလားတော့ဖွင့်လို့ရလားရတယ်ဆက်တကယ်ရွေးအဲ့ကောင်ကအနှုတ်အသေးထုတ်နေခဲ့မယ်ဆိုရင်တံခွေထဲမှာရှိတဲ့စမန့်အင်ဒီကတာမီးအသေးလင်းမနေဘူးလားအဲ့ဒီမီးအသေးလင်းနေတာမျိုးကဟောဒါလိုက်ရှော့ကြလို့လဲလင်းတာဖြစ်နိုင်တယ်လို့တော့အထွတ်အပေါင်းက SCB ရဲ့ A stock ရဲ့ငုံနံပါတ်3ကိုအပေါင်းမရောက်တာလည်းဖြစ်နိုင်တယ်နော်အဲ့ဒါဆိုရင်ဆက်နှုတ်လို့ရမလားရပါဘူးဟုတ်ပြီအာ A8 A stock ရဲ့ငုံနံပါတ်7ဒီအဝင်လားထွက်လားထွက်ပါအထွတ်ဘာရောက်လဲ8ဘာရှိဘယ်လိုသွားမှာလဲECU သားပါလား ECU သားမှာပါလား ECU ကစတက်ချခြင်းလို့လည်းစောက်ကကိုအနှုတ်ထုတ်ပေးဖို့အတွက် SCB ရဲ့ A စောက်ကရဲ့ငုံနံပါတ်7ကဝါစိန်းကအဆက်မပြဘူးလားဆက်ပြပါတယ်ဟုတ်ပြီနောက်တစ်ခုက A9 ဒီပါလဲအဝင်လားထွက်လားထွက်ပါအထွက်ဘာရောက်လဲလဲနဲ့ရောက်ဘယ်ဟိုသွားတာဆိုလိုနိုက်ကဆိုလိုနိုက်ကိုထုတ်ထုတ်ပေးပါအဲဆိုရင်တော့ရှိရဆိုလိုနိုက်ကိုသွားတယ်အနှုတ်ထုတ်ပေးမှာဘယ်အချိန်မှာထုတ်ပေးမှာလဲပထမဦးဆုံးအနေနဲ့ငါတို့ကဒီဇိုင်းကလေးတွေကိုတော့ဖွင့်ကြည့်ရင်ပထမဦးဆုံးဘာလုပ်ရလဲစတက်ကလုတ်ကိုမနှဲ့ရဘူးလားစတက်ကလုတ်ထဲမှာအနှုတ်ဝင်မထားဘူးလားမထားပါဘူးဝင်ရတဲ့အနှုတ်ကစတက်ကလုတ်နဲ့တော့အနှုတ်ပြန်မထွက်ဘူးလားဟုတ်ပါတယ်ဘာရောက်နေထွက်လဲစိမ့်ဦးနဲ့ထွက်တယ်ဘယ်ငုံနံပါတ်ဘလောက်ကိုဝင်လဲA6 ကိုဝင်ဘူးလားပထမဦးဆုံးချိန်နဲ့ A6 ကိုစတက်ကလုတ်ထွက်အနှုတ်ဘွားရောက်လာပြီဆိုတာနဲ့ A9 မှာရှိနေတဲ့အနက်ရောင်ကျူးကတော့အင်းထဲမှာရှိတဲ့ဆိုလိုနိုက်ကက်ဖို့အတွက်ကိုအပေါင်းထုတ်ပေးတယ်လားနှုတ်ထုတ်ပေးတယ်လားနှုတ်ထုတ်ပေးတာအဲ့တော့ A1 ကဆိုလိုဘလက် A9 ကဆိုလိုမိုင်းနဲ့ဆိုလိုဘလက်နဲ့ဆိုလိုမိုင်းနဲ့ကဒီ A1 နဲ့ A9 ကဘယ်ကိုသွားတာတော့အင်းထဲမှာရှိတဲ့ဆိုလိုနိုက်ကိုသွားတာမဟုတ်ဘူးလားဆိုလိုနိုက်ရဲ့ဆွဲကောင်ကိုအပေါင်းထုတ်ပေးတာမဟုတ်ဘူးလားဟုတ်ပါဘူး A1 ကဆိုလိုဘလက် A9 ကဆိုလိုမိုင်းနဲ့ဆိုလိုဘလက်နဲ့ဆိုလိုမိုင်းနဲ့နှစ်ခုထဲမှာမှာဆိုလိုဘလက်ကအရင်ရောက်တာလားဆိုလိုမိုင်းနဲ့ကအရင်ရောက်တာလားဆိုလိုဘလက်ကဘယ်ချိန်မှရောက်တာလဲ22နာရီရောက်မနေဘူးလားဆိုလိုမိုင်းနဲ့ကိုတော့ ECU က SCU ကဘယ်ချိန်မှထုတ်ပေးမှာလဲစတက်ကလုတ်ကထွက်လာတဲ့အနှုတ်ဘွားက A6 ကိုရောက်မှာ A9 မှာရှိနေတဲ့အနက်ရောင်ကျွားနေပြီးတော့ဆိုလိုနိုက်ကိုအနှုတ်မပေးဘူးလားဆိုလိုနိုက်မှာငကုလုံးကနေက SCU ရဲ့ငုံနံပါတ်1ကနေပြီးတော့အနက်ရောင်နဲ့အပေါင်းတွေထုတ်မထားဘူးလားထုတ်ပါတယ်အဲ့တော့စတက်ကလုတ်နေလိုက်လို့ A6 ကငုံနံပါတ်6ကိုအနှုတ်ရောက်ပြီဆိုတော့ A9 ကနေပြီးတော့အနက်ရောင်ကျိုးလေးအနေနဲ့ပဲဆိုလိုနိုက်ကိုအနှုတ်မပေးဘူးလားပေးပါတယ်ဆိုလိုနိုက်ကိုအပေါင်းတော့ရတော့ဆိုလိုနိုက်စောကလည်းလုံးမလုံးလားလုံးလို့တော့ငါတို့ဘာလို့လဲဆိုလိုနိုက်ကွာပြီးတော့တော့ဖုန်းလို့မရဘူးလားရတယ်နောက်တစ်ခုက A10 A10 ကအဝင်လားအထွက်လားအထွက်အထွက် data ကျိုးဘယ်လိုလဲ A10 ကဘယ်သူနဲ့ချိတ်ဆက်မှာတော့ ECU နဲ့ချိတ်ဆက်ပဲဘာရောက်လေးလဲစိန်လိမ်မောစိန်လိမ်မောသူကဘာလို့မှလဲဆိုတော့ remove ရဲ့ ID နဲ့ SCU ရဲ့ remove ရဲ့ကိုကိုလုံးနဲ့ SCU ရဲ့ကိုကိုလုံးနဲ့ကိုကိုလုံးနဲ့ ECU ရဲ့ကိုကိုလုံးကဘာကြောင့်လို့ငါတို့ကဒီစမကီးဆိုင်ငယ်မှာဆိုရင် SCU ကိုဖောက်ပြီးတော့လဲကိုကိုလုံးထုတ်လို့မရဘူးလားရပါတယ် ECU ကိုဖောက်ပြီးတော့လဲကိုကိုလုံးထုတ်လို့မရဘူးလားရမှုမှာလဲကိုကိုလုံးမရှိဘူးလားအဲ remove ရဲ့ SCU ရဲ့ ECU ရဲ့သူတို့သုံးခုရဲ့ကိုကိုလုံးကတူညီနေမှာဘာလို့လို့ရမှာလဲစနိုးလို့ရမှာဟုတ်လားအဲ့တော့ A10 မှာရှိနေတာက MYD ကျိုး MYD ကဘာရောက်နေလဲစိန်လိမ်မောနော်စိန်လိမ်မောစိန်လိမ်မောလေးက ECU ECU ရဲ့ socket ဘလောက်ကိုသွားမှာလဲ15အဲ့တော့SCU ဘူးမှာရှိနေတဲ့ A socket ရဲ့ငုံနံပါတ်30မှာရှိနေတဲ့နော်စိမ့်လိမ်မော်ဂျူလေးက ECU A socket ရဲ့ငုံနံပါတ်15ကိုမသွားဘူးလားသွားပါတယ်ဟုတ်တယ်လဲ remove ရဲ့ ID နဲ့ SCU ဘူးရဲ့ ID ကို ECU ထဲကိုပို့တာဘာလို့ခိုင်းတယ်လဲဆိုတော့ ECU ကိုစစ်ခိုင်းတာပေါ့ကွာအကယ်၍ ECU က remove ရဲ့ ID ရဲ့ SCU ဘူးရဲ့ ID ရဲ့သူ့ ECU ဘူးရဲ့ ID ရဲ့သုံးမျိုးလုံးကိုင်းညီမှုရှိတယ်ဆိုရင် ECU ရဲ့ A socket ECU เนาะ ECU ရဲ့ A socket ငုံနံပါတ်73ကနေပြီးတော့ဘာကြိုးလေးနဲ့လဲမီကိုနဲ့ဂျိုးလေးမီကိုနဲ့ဂျိုးလေးအနေနဲ့ SCU ရဲ့ A socket ရဲ့ငုံနံပါတ်71ကိုချက်ပြင်းပြဘူးလားပြပါတယ်အဲ့တော့ SCU ရဲ့ A socket ငုံနံပါတ်70က ECU မသွားဘူးလားသွားပါတယ်ဘာလို့သွားတာ remove ID နဲ့ SCU ID ကိုစစ်ခိုင်းတာမှန်တယ်ဆိုရင် ECU ကနေမှာမီကိုနဲ့ဂျိုးလေးအနေနဲ့ SCU ရဲ့ငုံနံပါတ်စတဲ့ကိုအချက်မပြဘူးလားပြပါတယ် data အပြန်မလာဘူးလားပြပါတယ်အဲ့တော့
ICU ရဲ့ ASOC က9နံပါတ်10ရာနေပြီးတော့ ECU ကိုသွားမယ် ECU ကကုန်းနံပါတ်တွေမှန်တယ်ဆိုရင် ICU ရဲ့ ASOC က9နံပါတ်11ကိုအချက်ပြမယ်အဲ့လိုအချက်ပြမှာသာဘာလို့မှာလဲဆက်လို့ရမှာတော့ data သွားပြန်ပေါ့ကုတ်စစ်တာပေါ့ဟုတ်ပြီအဲ့ဆိုICU ရဲ့ ASOC က9နံပါတ်12ကဘာလေးလဲအပေါင်းလားနှုတ်လားနှုတ်ပါအပေါင်းလားနှုတ်လားဘယ်ရလာလဲဝရီကနဲ့လာဘယ်ချိန်မှာလာလဲ24နာရီ24နာရီဒါတော့နားလည်မလားနားလည်ပါရဲ့အဲ့တော့ငုံနံပါတ်30ဘော်ဒီဂရောင်းကနေပြီးတော့ငုံနံပါတ်ဘယ်လောက်လဲ12ကို24နာရီဂရောင်းမပေးဘူးလားပေးထားပါရဲ့တကယ်၍ငုံနံပါတ်12မှာပြဿနာတစ်ခုခုတက်ပြီးနှုတ်ဘဝမရောက်တာမျိုးပဲဖြစ်ဖြစ်ငုတ်ပြတ်တာပဲဖြစ်ဖြစ် EC ပြတ်တာပဲဖြစ်ဖြစ်တစ်ခုခုပြည့်ခဲ့မယ်ဆိုရင်ဘာဖြစ်မလဲအာလုံးရတော့စမကီစစ်တန်လုံးဝပျောက်ဆုံးမနေဘူးလားအလန်းခလုတ်ကိုနေအတန်မီမလားစစ်စက်ခလုတ်ကိုနေတော့ဖွင့်မလားမရပါဘူးဒီသဘောတရားနဲ့ပလန်လေးကိုသိရင်မင်းတို့လုပ်ငန်းခွင်နဲ့ရောက်တဲ့အချိန်မှာစမကီဆိုင်ကကိုယ်စီရောက်လာလို့ရမှုပျောက်တာမျိုးပဲဖြစ်ဖြစ်ဟုတ်လားအဲရမှုတကယ်ကုန်တာမျိုးပဲဖြစ်ဖြစ်အဲစစ်စက်ခလုတ်နေတဲ့ခါမှာတော့မဖွင့်နိုင်ဘူးပဲဖြစ်ဖြစ်နားလည်မလားနားလည်ပါတယ်အဲဆိုရင်ဒီဘက်ဒီဆော့ကဘက်ကနားလည်မလားနားလည်ပါတယ်ဘီဆော့ကမှပြောအောင်ဒီ1ဒီပါလဲဒီ1ဒီဘယ်လိမ်မော်ဒီ1ဒီဘယ်လိမ်မော်အဲ့တော့အဲ့ဒီရားရမ်းကဒီလိုပြလိုက်တော့မယ်ဒါက B1 B2 B3 B4 B5 B6 B7 အဲ့တော့ B1 နဲ့ B5 ကကြတော့ပါလဲဘယ်လိမ်မော်ညာပြနု B1 ကဘယ်လိမ်မော် B5 ကညာပြနုမဟုတ်ဆိုတော့ SU ဘူးကနေပြီးတော့ signal 6နောက်နောက်မှလဲ signal လုံးဘယ်ညာရှေ့မှာလဲစကနေနှလုံးဘယ်ညာမရှိဘူးလားရှိပါတယ်သူ့ကိုဘယ်လိုခေါ်လဲဟန်စာလန်ဇုံမီလို့မခေါ်ဘူးလားဟုတ်ပါရဲ့အဲ့တော့ဇုံမီလင်းမှုအတွက်ကိုနော်အကယ်၍ငါတို့ကအလန်းခလုတ်ကိုနှိပ်ရင်ဆိုင်ငယ်မှာဇုံမီလင်းလာမလင်းဘူးလားရှိပါတယ်အကယ်၍အလန်းချတာတဲ့အခါမှာတစုံတစ်ခုနဲ့ထိတိုက်မိတဲ့အခါမှာလဲဆိုင်ငယ်မှာဇုံမီလင်းလာမလင်းဘူးလားရှိပါတယ်အဲ့လိုလင်းမှုအချိန်လိုအပ်လာရင် SU ရဲ့ B B socket ရဲ့ B1 နဲ့ B5 ကဘယ်လိမ်မောဗန်နူဘာလို့ပဲလဲအပေါင်းနဲ့ထုံးပေးဦးလား B1 ကနေပြီးတော့ဘယ်ဘက်စကင်နယ်ရှင်းနောက်ကိုအပေါင်းထုံးမပေးဦးလားဟုတ်ပါရဲ့ B5 ကနေပြီးတော့ညာဘက်စကင်နယ်ရှင်းနောက်ကိုအပေါင်းထုံးမပေးဦးလားဟုတ်ပါရဲ့အဲ့တော့ဟိုစကင်နယ်ခလုတ်ကနေပေးတာကကြတော့တက်တက်စကင်နယ်ရှင်းနောက်ကိုတက်တက်ပေးတာ DSU ကနေလည်းစကင်နယ်ရှင်းနောက်ဘယ်ညာမပေးဦးလားဟုတ်ပါရဲ့အလန်းခလုတ်ကိုနေမပေးဦးလားဟုတ်ပါရဲ့အများထုတ်ပေးတာလားအလန်းခလုတ်ကိုနေတဲ့ခါမှာလည်းထုတ်ပေးတယ်အလန်းချတာတဲ့ခါမှာတစုံတစ်ခုနဲ့ထိတိုက်မိတဲ့ခါမှာမျိုးမှလည်းထုတ်မပေးဦးလားဟုတ်ပါရဲ့ B1 ကဘယ်လိမ်မော် B5 ကညာပြနုနောက်တစ်ခုက B2 မှာကျိုးပါလားမပါဘူး B2 မှာကျိုးတက်စင်သားချင်းရှိလားရှိပါဘူး B3 မှာကျိုးတက်စင်သားချင်းရှိလားရှိပါဘူးနောက်တစ်ခုက B4 ကအဝင်လားအထွက်လားအထွက်ပါအဝင်လားအထွက်လားအထွက်ပါဘယ်ဟိုသွားတာလဲလာပြီဘယ်ဟိုသွားတာလဲတစ်ခါဟိုသွားတယ်ဓာန်ကွက်ထဲမှာဘာလို့လို့ဖို့လဲအလန်းမီးအနီရောင်လင်းမှုအတွက်ကိုအလန်းမီးအနီရောင်လင်းမှုအတွက်ကိုအပေါင်းပေးတာလားအနှုတ်ပေးတာလားအနှုတ်ပေးတဲ့အပေါင်းပေးတာလား B4 ကနေအပေါင်းပေးတာလားအနှုတ်ပေးတာလားပေးတာပါဘယ်အချိန်မှပေးတာအလန်းချထားတဲ့အခါမှမပေးဘူးလားပေးပါတယ်ဒီအလန်းမီးဒီမောင်းနေတဲ့အချိန်မှလင်းရမှာလားလင်းရပါဘူးတော့ဖွင့်ထားတဲ့အချိန်မှလင်းရမှာလားလင်းရပါဘူးအလန်းချထားတဲ့အချိန်မှပဲလင်းရမှာမဟုတ်ဘူးလားအဲ့တော့ B4 ကနေပြီးတော့အပေါင်းထုတ်တာလားအနှုတ်ထုတ်တာလားအနှုတ်ထုတ်တယ်အနှုတ်ထုတ်တာဘာယောင်လေးနဲ့ရပါပါဘာယောင်လေးနဲ့ရပါပါဘာယောင်လေးနဲ့လဲရပါပါဂျာဝါကျူးလေးအနေနဲ့ဘယ်ဟိုသွားလဲဘာဝတဲ့ဝါရပါဘာဝတဲ့မှာဘာလို့ဘူးအလမ်းကြီးမြောင်လေးမို့တော့အနှုတ်တော့ရပါအလမ်းကြီးလင်းအောင်လင်းမို့တော့အပေါင်းတော့မလိုဘူးလားပါပါတယ်အပေါင်းနဲ့အနှုတ်ကိုဘယ်သူရင်ရောက်လဲပါရင်ရပါတယ်အပေါင်းကဘယ်ရလာလဲဘာကကျူးကထွက်ဆင်းနုနဲ့ကနေအပေါင်းမေးမထားဘူးလားပါပါတယ်24နာရီပြေးမထားဘူးလားပြေးပါတယ်အဲ့တော့လမ်းမီးလင်းမို့အတွက်ကို24နာရီအပေါင်းရောက်နေသေးတယ်အနှုတ်ကိုသွားထုတ်ပေးမလဲ SC ရေငုံးနေမဲ့ဘလောက်ကနေလဲ B4 နဲ့ထုတ်ပေး B4 နဲ့ထုတ်မပေးဘူးလားအေးဟုတ်ပြီသွင်း B1 ကဘယ်လိမောညာပြနု B2 မှာကျိုးမပါ B3 မှာကျိုးမပါ B4 ကလမ်းမီးအနီအောင်လင်းမို့အတွက်အနှုတ်ထုတ်ပေးတယ်ကျိုး B5 ကကြတော့ညာပြနုနောက်က B6 B7 B6 ကဆိုလိုဘလက်ဘာသာပလက်ဘာသာမိုင်းနဲ့ B6 ကဘာသာပလက် B7 ကဘာသာမိုင်းနဲ့ဘာသာဆိုတာပါလေအခုဒီမှာရှိနေတယ်တီတီတီလို့မြည်တဲ့ဘူးလေးမလားဟုတ်ပါရဲ့အဲ့ဒါလေးကငါတို့ကစပီကာလို့လည်းခေါ်လို့မရဘူးလားဟုတ်ပါရဲ့ဒါနဲ့စမကီမှာတော့ဘာသာဘူးလို့မခေါ်ဘူးလားဟုတ်ပါရဲ့နော်အဲ့တော့ B6 B7 ကဘာသာပလက်ဘာသာမိုင်းနဲ့
ဘာသာပလက်ကအပြာဘာသာမိုင်းနဲ့ကစိမ့်ကအဲ့တော့ B6 ကအဝင်လားအထွက်လား B6 ကအဝင်လားအထွက်လားအထွက်ဘယ်ဟိုထွက်တယ်လဲဘာသာဘူးထွက်တယ်အပေါင်းလားအနှုတ်လားဘယ်အချိန်မှာထွက်တာလဲပြတိုးတဲ့အချိန်24 နာရီခလာဆိုလိုနိုင်တဲ့ ECU နဲ့ SCU နဲ့နှစ်ချောင်းထုတ်ပေးတဲ့ဂျိုးတွေအကုန်လုံးဒီအပေါင်းအသီးပေးထားတယ်အဲ့တော့ B6 ကဘာလဲဘာသာဘာသာပလက်အဝင်လားထွက်လားဘယ်ကိုထွက်လဲဘာသာဘူးမထွက်ဘူးဘာသာဘူးမထွက်လားဘယ်ချိန်မှာထွက်တာ24နာရီ24နာရီအပေါင်းထုတ်မပေးဘူးလားထုတ်ပေးတယ်အဲ့ဆိုရင် B7 ကကြတော့အဝင်လားထွက်လားဘယ်ကိုသွားလဲဘာသာဘူးဘာသာဘူးသွားတယ်အပေါင်းလားနှုတ်လားနှုတ်ပါဘာရောက်လေးလဲစိမ့်ပန်းစိမ့်ပန်းကျူးလေးနဲ့ဘယ်ချိန်မှာထုတ်ပြီလဲအလန်းခလုတ်ကိုနှိပ်တဲ့အခါအလန်းခလုတ်ကိုနှိပ်တဲ့အခါအလန်းချတာတဲ့အခါမှာတစုံတစ်ခုနဲ့အကြီးတိုင်းမိတဲ့အခါစတက်ခလုတ်ကိုနှိပ်တဲ့အခါမျိုးတွေမှာ SU ကနေဘန်ဝဲထဲမှာ sorry ဒီဘာသာဘူးဘာသာဘူးအတံမြီဘူးအတွက်ကိုအနှုတ်ထုတ်မပေးဘူးလားအဲ့တော့ဘာသာဘူးအတံမြီဘူးအတွက်ဘာနဲ့ဘာလို့ဘာလို့လဲအပေါင်းနဲ့တော့ဘူးရင်ရောက်အပေါင်းရောက်တယ်အပေါင်းဘယ်ရက်လားဘာမြေကကျိုးနေလဲဒီစစ်ဒီစစ်ကနေထုတ်ပေးတယ်အနှုတ်ကိုဘယ်ကနေထုတ်ပေးလဲဒီစစ်ကနေထုတ်ဒါဆို SC ဘူးမှရှိတဲ့ pin out တွေနားလေလားနားလေတယ်နားလေတယ်နော်တော့နော်ဒါလေးကတော့ကျွန်တော်တက်နိုင်သမျှကိုကျွန်တော်ရဲ့လက်တွေ့တင်ဆက်သားတွေကိုဒါဒီညအတိုင်းတာမှာဒါကလေး150စမကီဟိုမှာနော်ပိုက်ပုံမှာလဲဒိုင်ယာဂရမ်တင်ပေးတယ်ဆိုင်ကယ်လာရင်လဲဆိုင်ကယ်မှာတင်ပေးတယ်ဒီမှာလဲဝါယာထုတ်ထုတ်ပြီးတော့နော်စမကီကျိုးထုတ်ထုတ်ပြီးတော့စမကီအလုံးလုံးပုံကိုဒါသူတို့ကိုကျိုးထုတ်ခိုင်းတယ်အဲအလုံးလုံးပုံနေဒီ remove function နေဒါဆိုတော့ SCU ပလန်နေနားလဲလိုက်မယ် SCU ပလန်မှာနားလဲပြီဆိုမှတော့ကျွန်တော်ကစမကီစင်မယ်ဆိုစင်လို့ရပြီလေဟုတ်တယ်မလားကျွန်တော်ကဘာဝယ်ရမလဲဆို remove ဝယ်ရမယ် SCU ဝယ်ရမယ်ကျွန်တော်ကတို့မတော့အင်ဝင်ရမယ်ပြီးတော့ကျိုးတို့ကိုကိုယ့်ကကိုထုတ်ပြီးတော့ရိုးရိုးတော့တက်ဆိုင်ကလေးကိုစမကီပြောင်းလဲတက်ဆင်လို့ရမယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဝိုင်းလေးလုပ်ကြည့်အောင် remove function လေးလုပ်ကြည့်အောင်လား remove မှာခလုတ်ကဘယ်နှခုပါလဲနှခုပါဟုတ်ပါဘူးအောက်ကခလုတ်ဒီအောက်ကခလုတ်ဒီတကယ်တော့ငါတို့အောက်ကခလုတ်ဒီဆက်နှိုးခြင်းဆက်တော့ဖွင့်ရဖို့နှိုးရဖို့နဲ့မဆိုင်ဘူးလားဆိုင်ပါတယ်အပေါ်ကခလုတ်ဒီငါတို့ကပါလဲအလန်းချခြင်းနေနဲ့အလန်းဖြည့်ခြင်းနေနဲ့မဆိုင်ဘူးလားဆိုင်ပါတယ်ဆိုင်တယ်ဟုတ်ပြီထားလိုက်တော့အခုလုံးလုံးဆက်မှာဆိုငါတို့ကကဲရမှုမှာဆိုခလုတ်နှစ်ခုပါတော့ခလုတ်နှစ်ခုကိုသုံးတက်ဖို့မလိုဘူးလားပြောပါတယ်ဒီခလုတ်နှစ်ခုဒီအတန်တိုးကြဲလုံးလုံးမရဘူးလားရပါပါတယ်အတန်ဖြောက်တာတွေဖော်တာတွေလုံးလုံးမရဘူးလားရပါတယ်ဟုတ်ပြီအဲ့ဒါဆိုငါတို့ကအခုကဲငါတို့ကစတက်ခလုတ်ကိုနှိပ်ကြည့်မယ်အတန်မီလားမမီဘူးလားမီပါတယ်ဟုတ်ပြီအဲ့ဒါဆိုငါတို့ကဒါခုနအဲ့ဒါပါလေ SU ရဲ့ပင်အောင်ရဲ့အလုံးလုံးပုံတွေပြောတာမဟုတ်ဘူးလားအဲ့ဒါဆိုငါတို့ကကဲဒီမှာသူ့ရဲ့လှုပ်ဆောင်ပုံတွေကိုပြောတော့မယ်ပြောတော့မယ်ဆိုတော့အခုငါတို့ကဒီမှာစတက်ခလုတ်ကိုနှိပ်ရင် SU ရဲ့ပင်နံပါတ်ဘလောက်တည်းအလုံးလုံးလဲဆိုတာကိုမင်းတို့ကိုမေးမယ်နော်ဟုတ်ပြီငါစတက်ခလုတ်ကိုနှိပ်လိုက်တော့စတက်ခလုတ်ရဲ့ဝင်တာပေါင်းလာနှုတ်လားနှုတ်နှုတ်စတက်ခလုတ်ကနေဘာရောက်ပြန်ထွက်လဲနှုတ်ကြသားပြန်ထွက်တယ်ဘာရောက်ပြန်ထွက်လဲစိနုစိနုဘယ်ဟိုသွားလဲSU ရဲ့ A basic ကိုအနှုတ်ဘွားမပို့ဘူးလားပို့လိုက်ပြီဆိုတာနဲ့ SU ဘူးကဘသူလေးကိုအပေါင်းအနှုတ်တွေထုတ်ပြီလဲ basic B7 basic B7 ဆိုတော့ဘာသာအတမမီဘူးလားမီပါတယ်ဘာလို့က B1 B တော့ခုနကဗာလဲ A1 A9 ဆိုတော့တော့ internet မှာရှိတဲ့ solenoid ကိုမကတ်ဘူးလားပါပါလေပြီးပါရင် A7 A7 တောင်ဝထဲမှာရှိတဲ့ smart indicator မီမလင်းဘူးလားအောက်ပြီးငါတို့ကကြည့်မယ်စတက်ကလုတ်ကိုနှိပ်လိုက်တော့တော့ internet မှာတောက်ဆိုမမီဘူးလားမီတယ်တော့ internet မှာတောက်ဆိုမီတော့ solenoid မကတ်ဘူးလားအဲ့ဆိုငါတို့စတက်ကလုတ်ကိုနှိပ်တဲ့ခါမှာ solenoid ကတ်ဖို့လိုရလားမလိုဘူးလားစတက်ကလုတ်ကိုနှိပ်တဲ့ခါမှာ solenoid မကတ်ရင်တောက်ဖို့လိုရမလားရဘူးအဲ့ဆိုငါတို့က solenoid ကိုအပေါင်းအနှုတ်ရောက်မရောက်ကိုမစစ်သေးသင့်ဘူးလားစစ်သေးပါတယ်အပေါင်းကိုငုံးနံပါတ်ဘလောက်ကလားA1 ကလားအနှုတ်ကိုပဲရလားအနှုတ်ကလားဘာသာကွာလား A9 ကလားဟုတ်ပြီနော်ဟုတ်ပြီအဲ့တော့ငါတို့ကစတက်ကလုတ်ကိုနှိပ်ရင် A1 SV ရဲ့ A1 နဲ့ A9 ကနေပြီးတော့ solenoid ကိုအပေါင်းတော့မထုတ်ဘူးလားဟုတ်ပါတယ်ဒီတော့ရ SV ရဲ့ B socket ရဲ့ B6 B7 ကနေပြီးတော့ဘာသာဘူးကိုအပေါင်းတော့ထုတ်တော့ဘာသာအတမမီဘူးလားမီပါတယ်ဒီတော့ရ A7 ကနေပြီးတော့ A socket ရဲ့ငုံးနံပါတ်ခွန်အားနေပြီးတော့ micro net ကြိုးလေးအနေနဲ့
်တန်ခွာထဲမှာရှိတဲ့စမန့်အင်ဒီကေတာမီလင်းမှုအတွက်ကိုအနှုတ်မထုတ်ဘူးလားထုတ်ပါလေအဲ့တော့ငါတို့လှုပ်ကြည့်အောင်အတမ်းမမီဘူးလားမီပါလေဆိုလိုနိုင်မကပ်ဘူးလားကျပါလေတန်ခွာထဲမှာရှိတဲ့စမန့်အင်ဒီကေတာမီကတော့ဒါကတော့ယူသောတက်ဆိုင်ငယ်ဆိုတော့ original မဟုတ်သေးတဲ့အတွက်တကယ်တော့ဒူတီအချက်မှဆိုရင်စမန့်အင်ဒီကေတာမီလင်းရမှာလားမလင်းရဘူးလားလင်းရပါလားအဲ့တော့ငါတို့ကစတက်ကလုံးနေတဲ့အခါမှာအတမ်းမမီဘူးလားမီပါလေဆိုလိုနိုင်မကပ်ဘူးလားကျပါလေတန်ခွာထဲမှာရှိတဲ့စမန့်အင်ဒီကေတာမီမလင်းဘူးလားလင်းပါလေဒါနဲ့ဟန်ဆာလန်လင်းလားဆက်လာမလေးဘူးဆက်လာလင်းလားလင်းဘူးဟုတ်ပြီအဲ့တော့ဖန်ရှင်မန်တခုလို့လဲဟုတ်ဘူးဖန်ရှင်မန်တခုလို့လဲဟုတ်ဘူးလို့ဘုံလို့တယ်အဲ့အတန်မြည်ချင်းရယ်ဆိုလိုနိုင်ကက်ချင်းရယ်နောက်တစ်ခုကဘာလဲစမန့်အင်ဒီကေတာမီလင်းချင်းရယ်အဲ့သုံးခုတွေကစတက်ကလုံးကိုနှိပ်လိုက်တော့ကအတန်မြည်ဒီဆိုလိုနိုင်ကက်ဒီတောင်ဝတ်ထဲမှာရှိတဲ့စမန့်အင်ဒီကေတာမီလင်းဒီအဲ့သုံးခုတွေကဘယ်နှခုဖြောက်လို့ရလဲစတက်ကလုံးနှိပ်တဲ့ခါမှာတခုဖြောက်လို့ရတယ်ဘာလို့ဖြောက်မှာလဲအလန်းမီလေးဟာစမန့်အင်ဒီကေတာမီလင်းတာကိုဖြောက်လို့ရလားမရပါဘူးပြီးတော့ရင်ဆိုလိုနိုင်ကက်တာကိုဖြောက်လို့ရလားမရပါဘူးဘာလို့ဖြောက်လို့ရလဲဖြောက်လို့ရတယ်ဘာသာတမီတာကိုဖြောက်လို့မရဘူးလားရပါလေဒါမရဘူးလားရပါလေဒါဆိုငါတို့အခုငါစတက်ကလုံးနှိပ်ကြည့်မယ်အတမီလားမမီဘူးလားမီပါလေအဲ့မီတဲ့တာကိုဖြောက်လို့ရလားမရဘူးလားရပါလေရလားမရဘူးလားရပါလေဖြောက်မယ်ဆိုရင်ငါတို့ကဘာလို့မလဲဆိုရင်နော်ရမှုရဲ့အောက်ခလုတ်ကိုနီအောင်နှိပ်ထားนีบีสวนเนี่ยออกตะเจอะอโปตะเจเปลี่ยนเส้นเออสะตะกะลุนไล่บีสะตะกะลุนนึ่งไล่บี A1 เนี่ย A9 อลุหลุเดแล้วตะกูอ่ะ A7 อลุหลุเด B6 B7 อลุหลุได้ล่ะหลุดออกมาอู้เออสะตะกะลุนนึ่งแต่คําอะตันเผาะลุยะล่ะตันเผาะคุณน่ะเผาะพอราเผาะดาหลุดลุยะล่ะครับได้ได้นะสะตะกะลุนนึ่งแต่คําคุณน่ะฟังชินไปนะคู่ถูกถูกอะตันมีมั้ยဆိုလိုနိုင်ကဲမဲ့စမန့်အင်ဒီကေတာမီလင်းမယ်အဲ့သုံးမျိုးတွေကနေပြီးတော့အတံမီတာကိုဖြောက်လို့ရတယ်ဖော်လို့ရတယ်ဖြောက်မယ်ဖော်မယ်ဆိုရင်ဘာလို့မလဲအခုဆိုရင်ငါတို့စတက်ကလုတ်ကိုနှိပ်ရင်စတက်ကလုတ်ကိုနှိပ်ရင်အတံမီလားမီတော့ပါဘူးစတက်ကလုတ်ကိုနှိပ်ရင်အတံမီလားမီတော့ပါဘူးမီတော့ငါတို့ကမီအောင်ပြန်လုံးလို့မရဘူးလားရပါတယ်ဟုတ်ကြည်တာနော်ကြည်တာနော်အမီအောင်ပြန်လုံးချင်ရင်ဘာလို့မလဲရမှုမှရှိတဲ့အောက်ကလုတ်ကိုတော့ပုံစံဝိုင်ဖန်ကလုတ်ကိုမီအောင်ဖိတာနီးပြီးဆိုတဲ့အောက်တစ်ချက်အပေါ်တစ်ချက်ပြန်စိတ်ပါမယ်นี่ล่ะมีอยู่ล่ะมีပါเลยถ้าสมสตั๊กกะลงในแต่คามาอตันเผาะลงพอไม่อยากล่ะครับพอบีรอบต่อจะแล้วบาแล้วส่วนยังรอบต่อก็บาแล้วส่วนเนาะแต่งาเราอ่ะคู่แค่อลันคลุกอปอมาชื่อได้สายเกปงซัน Wi-Fi คลุกสายเกปงซันสปีกเกอร์ปงซันคลุกเล็กๆโหนี่ยังอตันดีอลันคลุกโหนี่ยัง SUV เนี่ยงုံน่ะบัดบล็อกดิอลุโลเลย B6 B7 B6 B7 B1 B5B6 B7 ကဘသူကိုအပေါင်းနှုတ်ထုတ်ပေးတာဘာသာအပေါင်းနှုတ်ထုတ်ပေးတာဘာသာဘူးလို့စပီကာဘူးကိုအပေါင်းနှုတ်ထုတ်ပေးတာ B1 B5 ကဘသူတွေကိုအပေါင်းထုတ်ပေးတာဘယ်လိမ်မော်ညာပြနုဘယ်လိမ်မော်ညာပြနုကိုအပေါင်းထုတ်ပေးတာအဲ့တော့ B6 B7 ကဘာသာဘူးကိုအပေါင်းနှုတ်ပေးတော့အတန်မမီဘူးလားဘယ် B1 B5 ကဘယ်လိမ်မော်ညာပြနုအနေနဲ့ signal ရှင်းတော့ဘယ်ညာကိုပြီးတော့ signal ဇုံပြီးမလင်းဘူးလားလင်းပါတယ်အဲ့တော့အလန်းကလုတ်ကိုနေရင်ဖန်ရှင်ဘယ်နှစ်ခုလုတ်လဲနှစ်ခုလုတ်တယ်ဘာနဲ့ဘာလဲဘာသာနဲ့အဆန်နဲ့မလုပ်ဘူးလားလုပ်ပါတယ်အဲ့တော့အလန်းကလုတ်ကိုနေတဲ့အခါမှာဘာလဲဘာသာအတန်မြည်တယ်ဖန်ဆာလန့်လေးနဲ့အဲ့တော့အလန်းကလုတ်ကိုနေတဲ့အခါမှာဘာသာမြည်ခြင်းဘာသာမြည်ခြင်းနဲ့ခုနပြောလိုပဲဟိုဖန်ဆာလန့်လေးခြင်းနဲ့ကနေမှဘယ်နှမျိုးဖြောက်လို့ရတော့တမျိုးဖြောက်လို့ဘာကိုဖြောက်လို့ရတော့ဘာသာအတမ်းမီတာကိုဖြောက်လို့မရဘူးလားဒါနဲ့အလန်းကလုတ်ကိုနှိပ်တဲ့အခါမှာငါတို့ကဖန်ရှင်မနှစ်ခုလုတ်လဲနှစ်ခုလုတ်တယ် signal ဇုံမီလင်းတာရယ်ဘာသာအတမ်းမီတာရယ်နော်ဘာသာအတမ်းမီတာရယ်ကိုငါတို့ကလန်းကလုတ်ကိုနှိပ်ရင်လုံးမလုတ်ဘူးလားလုတ်ပါတယ်အဲ့နှစ်ခုတည်းကဘယ်နှစ်ခုဖြောက်လို့ရတူဖြောက်လို့ရပါတယ်ဘာကိုဖြောက်လို့ရဘာသာအတမ်းမီတာဖြောက်လို့ရပါတယ်ဘာသာအတမ်းမီတာဖြောက်လို့ရတယ်အဲ့ဆိုငါတို့ကဘာလုပ်မလဲဆိုတော့ဘာသာအတမ်းမီတာဖြောက်မယ်ဆိုရင်ငါတို့ကဘာလုပ်မလဲဆိုရင်အလန်းအပေါ်မှာရှိတဲ့အပေါ်ခလုတ်ကိုနှိပ်ကြည့်မယ်မီးမစိမ့်ဘူးလားစိမ့်ပါတယ်စိတ်နေတဲ့ကောင်ကငါတို့ကဘာလို့မလဲဆိုတော့ဒီမှာဖိလိုက်ပြီးနီအောင်ဖိထားမယ်နီအောင်ဖိထားမယ်အဲနီမသွားဘူးလားနီသွားပါလေနီမသွားဘူးလားနီသွားပါလေဟုတ်ပြီနီသွားပြီဆိုရင်ငါတို့ကဒီမှာနီသွားပြီဆိုရင်ငါတို့ကအလန်းခလုတ်ကိုနှိပ်ကြည့်မယ်အခုဘာသာဘူးကအတံမြည်သေးလားမမြည်ပါဘူးဘာပဲလှုပ်လို့တော့ B1 B5 ဘယ်လိမ်မောညာပြနုပဲအလုံးလုံးတာဖြစ်တည်ရအတွက်ဒီမှာဘာဖြစ်နေလဲ signal ဇုံပြီးပဲလင်းတာမဟုတ်ဘူးလားဟုတ်ပါတယ်စကနေဇုံမီပဲလင်းတာမဟုတ်ဘူးလားအတန်မြည်သေးလားမမြည်ပါဘူးဘာလို့မမြည်လဲအလန်းကလုတ်ကိုနေတဲ့ခါမှာမီးနေနေလို့မဟုတ်ဘူးလားဟုတ်ပါဘူးအဲ့တော့ငါတို့ကအတန်မြည်အောင်ပြန်လုတ်ချင်တယ်ဆိုရင်ဒီအလန်းကလုတ်ကိုဘာလုပ်ထားမလဲဆင်းဆင်းမလို့ဆင်းအောင်ဖိထားမယ်ဩဆင်းမီဆိုတာနဲ့ဘာဖြစ်ပြီလဲအလန်းကလုတ်ကိုနေရင်အတန်လည်းမြည်တယ်ဇုံမီလည်းလင်းပါတယ်ဩဒါဆိုရင်ငါတို့ကစတက်ကလုတ်ကိုနေတဲ့ခါမှာအတန်ဖြောင်းနီးဖော်နီး
Elangkala guni dekama, ada yang dimohon ini. Anu kuah, balai soye. Elangkala guni dekama, balu mle. Ada atu aje launi. Ada atu aje launi jangan awak balu mle soye. Nampak dia, ramu masih ni dek. Tapi orang kalau beli orang ni lelak kama, apa ni amle? Sini. Alor, ramu masih ni miri balu ni amle? Sini. Nampak dia, sini amle. Nampak ni sedar kalau buat cek ni lelak ba. Kira nampak tu sedar kalau buat ngasa kan, pinca ba. Nampak ni sedar kalau buat cek ni lelak ba. Kira ni. Lang kalau guna cek ni ba, sedar kalau guna cek ni ba, lang kalau guna cek ni ba, no, sorry, no, kalau pihon pihon eh, kalau dia dia mawa masuk lu, no, kalau dia mami saya ni le, ini sedar kalau guna cek ni do, sulu naik macam apa la, bahasa dah mami ula, sama ini kita mimi le mula, bisa bisa mana lom lom ula, bisa mana lom lom ula. Iwan ini lom lom bula. Oh biarlah zaman orang sedekah kalau berucap negi mana dia milih usia yang sama, no? Oh kata abis tu mana? Pida mana? Di ni tahu li ngah? Eh ngah sekarang pida mana sedekah kalau berucap negi? Lang kalau berucap negi, sedekah kalau berucap negi, lang kalau berucap negi, sedekah kalau berucap negi, lang kalau berucap negi, sedekah kalau berucap negi. Pida ni? Oh tu tu ni film lawa lah. Macam jauh lah, jauh. Bukan memang mahu lah, tu mahu awal lah. Macam jauh lah, jauh. Jauh jauh ini, jauh dah itu, jauh deh, eh. Jauh dah, jauh lah, jauh lah, jauh lah. Mau bau, jauh lah, jauh lah, tu lah, jauh lah. Hah? Mau ngalai mahu mikwa, minum minat lagi dia, no? No? Hello, ngaruh apa? Jauh bisu yang ngaruh apa? Kita kalau di channel ni lah, no? Kalau lang kalau guna ni mana? Entah macam jauh lah. Jauh balik. Entah macam jauh lah. Jauh balik. Jauh ni tu orang harus turun di laut jauh. Nampak tak? Ramu macam dia kalau guna ni dia mian saya mian jauh lah. Saya nak kata orang harus balik mana? Sedar kalau guna cek ni mana? Ni bila ni? Sedar kalau guna ngasa kan bila mana? Di ni tu ni ngah. Angpi bila ni? Sedar kalau guna cek bila ni mana? Bila ni lang kalau Nece, sedekah lu nece, lang lu nece, sedekah lu nece, lang lu nece, sedekah lu nece. Oh, je ni deh. Pau mana meh? Tu dulu lihat aja meh. Cai tu abis soalnya, sedekah lu buk kita lagi ba. Oh, rasa yang kalau lang lu lihat ni aja meh. Tu dulu lihat mau lah. Tu lihat mau lah. Ada yang kalau ke ba, kecil lagi lihat jalan lagi, no? Sudah kalau bu, macam ni, ngasa kampi, di, ni, tu, li, ngah, di, ni, di, di, ni, di, di, ni, di. Jalan juga, no. Ada kuna lauchen yang kau no. Waktu na balu, elan ni cabi malu, no. Ada balu macam tu, yeah. Sedekah kalau bu, macam ni, ni bido yang ngasa kan bi, di, ni, to, li, ngah, di. Tuduh li. Eh, jadi jauh lagi kuah ke? Pisah lagi mana? Eh, mian mian aja kuah. Eh, kalau lang logo, jauh lang logo ni ya? Jauh lah. Jauh lah. Jauh lah, macam jauh lah. Jauh lah. Eh, jauh yang pisah. Jauh bau. No. Jauh lah. Jauh lah. Ha, hey, ada apa nak mahu? Mawan lu jauh lah, jauh lah. Jauh lah, jauh lah. Jauh lah, bang. Asyik hari ye. Oh, sekarang mahu sah ni jauh lah. Sah ni. Yeah, sah ni. Eh, lo, alang kalau guna dia kama, dan cawan ni pon ni jala. Jawab le. Alang kalau guna dia kama, dan dua jalan ni jala. Jawab le. Sejak kalau guna dia kama, dan cawan ni pon ni jala. Jawab le. As you isok ayang, ngau nampak, no, isok ayam bawa ni ngau sen ngau, isok ayam bawa ni ngau kun ngau ye, pen out guna le lah. Jawab le. Buari, cingkalari, turut ngau cinta dana, beri mah. Tambah lagi, dini amat jangan ruah, tua tua. Anak asyik
ရဲ့အေးဆော့ကငုံနံပါတ်3ကိုအပေါင်းမရောက်ရင်တန်ခေါ်ထဲမှာဘာဖြစ်လို့လဲတော့ဖွင့်ရင်စမတ်အင်ဒီဂရာမီကအသေးမလင်းနိုင်ဘူးလားအဲ့ဒီမီလင်းဆက်နှုံးလို့ရမလားမရဘူးရဘူးဟုတ်ပြီအဲ့ဒါဆိုရင်ငါတို့ကဘော်ဒီဂရောင်းလာတဲ့ကောင်ကအေးဆော့ကငုံနံပါတ်7ကို24နာရီဂရောင်းမပို့ရင်ဘာလို့လို့ရမလဲဘာမှလုပ်လို့ရတော့စမတ်ကြီးစတန်ဘာမှလုပ်လို့ရတာစမတ်ကြီးစမတ်ကဘာတော့ကဘက်ကပ်ပြီးမှထွက်လာတဲ့စင်းညူနဲ့က SU ရဲ့အေးဆော့ကငုံနံပါတ်3ကိုအပေါင်းပါဝါဆပ်ပလိုက်24နာရီပို့မထားရင်ဘာလို့လို့ရတော့ဘက်ကပ်ပြီးမှထွက်တဲ့စင်းညူကအစီရဲ့အေးဆော့ကရဲ့ငုံနံပါတ်2ကို24နာရီအပေါင်းပါဝါဆပ်ပလိုက်မရောက်ရင်ဘာလို့လို့ရတော့ဘာမှလုပ်လို့ရတာဘာမှလုပ်လို့ရတာလုပ်လို့မရတော့စမကီစစ်စတမ်ဘာမှမလုပ်လို့ရတော့လမ်းကလုံးနေလဲဘာမှမဖြစ်ဘူးစတက်ကလုံးနေလဲဘာမှမဖြစ်ဘူး A1 ပြက်ရင်ဘာဖြစ်မလဲ A1 ပြက်ရင်ဘာဖြစ်မလဲတော့ဖွင့်လို့မရဘူး A9 ပြက်ရင်ဘာဖြစ်မလဲတော့ဖွင့်လို့မရဘူး B6 ပြက်ရင်ဘာဖြစ်မလဲB6 ပြက်ရင်ဘာဖြစ်မလဲဖွင့်လို့မရဘူး B6 ပြက်ရင်ဘာဖြစ်မလဲတမ်းမမီတော့ဘာသာဥဒ္ဒံတော့လုံးရဘူးဘီ6ဘာဘီ6ဘာသာတမ်းမီဘာသာတမ်းမီအဲ့စပီကာဘူးငါဖြုတ်ပြီးတော့ငါဆယ်ပေါင်လုံးနဲ့ရိုက်ခွဲပလိုက်မယ်အဲ့စမကြီးလောက်ရသေးတယ်သဘောပေါက်လားဘီ6ပြန်ဘာဖြစ်လဲဘာသာဥဒ္ဒံဘာသာဥဒ္ဒံမီလားဘီ7ပြန်ဘာဖြစ်လဲဘာသာဥဒ္ဒံဘာသာဥဒ္ဒံမီလားပဲရှိမယ်စမကြီးစနစ်လုံးရတယ်ဘီ1ပြန်ရင်ဘာဖြစ်မလဲပြည့်ရင်ဖန်စားလက်မဲ့မလင်းမဲ့စမကီစစ်စစ်နဲ့လုံးလို့ရတယ် B5 ပြည့်ရင်ဒီဘက်ပြည့်ရင်လည်းစမကီစစ်စစ်နဲ့လုံးလို့ရတယ်ဖန်စားလက်မဲ့မလင်းတာစကင်းလေဇုံမီ A7 ပြည့်ရင်ဘာဖြစ်မလဲစမိုင်းဂီတာမီပဲမလင်းတာပါစမတ်အင်ဒီဂီတာမီပဲမလင်းတာစမကီစစ်စစ်တန်ပေါ်လို့လို့ရပါတယ်ဆက်ပြောပါနောက်တစ်ဆက်ပြောစကားကိုဆက်ပြောပါနောက်တစ်ခုက B4 ပြည့်ရင်ဘာဖြစ်မလဲဘိုးပြည့်ရင်ဘာလို့မရပါဘူးဘာလို့မရပါဘူးအေးဖိုးပြည့်ရင်ဘာဖြစ်မလဲဖိုးပြည့်ရင်လာဘူးဘိုးပြည့်လာပြီးပဲမလင်းတာပါကျွန်တော်ကလုံးလို့ရပါတယ်ကျွန်တော်အကုန်လုံးလို့ရတယ်ဟုတ်ပြီလားဒါဆိုရင်ဒီကောင်လေးကိုမင်းတို့ကိုယ့်ဟာကိုကျိုးလို့ထုတ်တယ်မလားရပါတယ်ဒီဘက်ကိုထုတ်တယ်မယ်ဒီစမကီးပိန်းလာတဲ့ခါမှာလည်းပြုပြင်စစ်ဆေးတယ်မလားနော်နောက်နေ့ကျရင်ဒါ PC ရေးပင်ပေးမယ်ဒေါ်ရော့ကကလစ်ကဒီမှာရင်အဆုံးသတ်ပါတယ်ဒါကလစ်ရဲ့စမကီးစနစ်တန်ကိုကျွန်တော်ရဲ့ online သင်တန်းသားတွေရောလိုင်းမောင်ကနေကြည့်နေတဲ့ညီကိုတွေရောဂရုတွေကညီကိုတွေရောနော်အဲ့တော့လေ့လာလို့ရအောင်မျှဝေပေးခြင်းဖြစ်ပါတယ်စေတနာတန်တန်ဖြစ်တာမျှဝေပေးခြင်းဖြစ်ပါတယ်အမာယွန်းတစုံတရာပါခဲ့မယ်ဆိုရင်လည်းဆရာဆရာတွေကိုလည်းတောင်းပန်ပါတယ်နော်ဒီနေရာကနေပဲတောင်းပန်ပါတယ်အဲ့တော့ကျွန်တော်ဟိုမှာအလုပ်တွေလုပ်ဆရာရှိတာတွေအားလုံးပုံနေပါတယ်နော်အဲ့ဒါတွေကိုမလုပ်ဘဲနဲ့ဒီမှာမီးထွန်းထားတယ်နော်ရက်ွက်ကအိတ်နေပြီကြာရင်ခဲနဲ့ထူတော့မှာဒီနေရာကဝန်ထမ်းမီးယာရက်ွက်ဒါဝန်ထမ်းအင်ယာတွေရှိရဝန်ထမ်းတိုင်းယာတွေကျွန်တော်တယောက်တည်းစံငယ်ပင်တန်းရှိတာတဏီကုံတပည့်တွေကလေပါထိုင်ဖျင်းနေလာတဲ့ဘိန်းတွေကလည်းခြာချင်းမဝင်တဲ့ဘိန်းနဲ့မပွင့်တဲ့ဘိန်းတွေပဲကြာတော့ရက်ွက်ကနှင်ထုတ်တော့မှနော်မီးဆက်ကလည်း24နာရီမောင်းထားတယ်ညဝရီမှာမီးပြတ်နေတာ2လပြည့်တော့မယ်တရက်နော်မလာမန်ညဝရီမီးပြတ်တာ2လပြည့်တော့မယ်တရက်ကလေးမှတစ်စက္ကန့်လေးမှမလာဘူးနော်အဲ့တော့မီးဆက်နှိုးရတာနော်မီးဆက်စီပေါ်တရက်ကို2000နော်အဲ့တော့ပြောချင်တာကျွန်တော်ဒီမှာလုပ်တည်ရှိပါတယ်နော်ဟိုပီစီမှာလည်းကျွန်တော်စမတ်ကြီးဆင်ရမှာအဲ့ဒါကြီးလည်းကျွန်တော်မဆင်နိုင်သေးဘူးဒါသူတို့ကဒါပုံမှန်ဆိုင်ကေမှာဆိုရင်ကျွန်တော်တို့က customer ရဲ့ဘိန်းကိုတွားပြီးတော့ကျွန်တော်အဲ့လိုမျိုးလုံးလို့မရဘူးတို့တို့ကြီးတို့တို့ကြီးလည်းမခွဲသည့်အတွက်တို့ကမမြင်ရသည့်အတွက်ရှင်းလင်းပြသစွာမမြင်ရသည့်တို့က plan တဘောတရားကိုနားမလည်ဘူးအခုလိုမျိုးတို့ကိုကျိုးတို့ထုတ်ခိုင်းလိုက်တယ်ဒီမှာစနက်ကြီးရဲ့ဒဏ်ရာကရန်တင်ပေးလိုက်တယ်ပြင်ပြီးတော့တို့ကိုကျိုးတို့ထုတ်ခိုင်းလိုက်တယ်တို့ကသူလုတ်ခိုင်းလိုက်တယ်တို့အဆင်ပြေသွားတယ်အဲ့ဒါဆိုရင်ကွာဒီကျိုးတို့လေးမှထုတ်ရသွားပြီဆိုရင်တော့ကျွမ်းကျင်တဲ့ professional တယောက်ဖြစ်မသွားရင်တော့မှပဲကိုယ်ဆိုင်ကိုရောက်လာတဲ့စနက်ကြီးဘိန်းလေးတွေကိုတော့စီပြောင်းမီးပြောင်းလိုက်တက်လိမ့်မယ်လို့ကျင်ပါတယ်အဲ့လောက်ပဲရည်ရွယ်ပါတယ်ကျွန်တော်တင်နန်းဝင်လာရင်မတိတာကိုတိအောင်လုပ်လို့ရတယ်မတက်တာကိုတက်အောင်လုပ်လို့ရတယ်ကျွမ်းကျင်မှုဆိုတာကတော့ကိုယ့်ရဲ့လုပ်ငန်းခွင်ထဲရောက်မှပဲစစ်မှန်တဲ့ပညာရက်ဆိုတာလုပ်ငန်းခွင်ထဲရပဲလာတယ်လုပ်ငန်းခွင်ထဲရပဲတင်ယူသွားရမယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ live video လေးကိုနော်နော် live မှာအခုချိန်မှာဆိုရင်နော်ကျွန်တော်အမြဲတမ်းပြောနေကြစကားပေါ့ဟုတ်လားနော်ခုချိန်မှာဆိုတော့ရည်စရာတွေမောစရာတွေဟာတာတွေဖြော်ပြီးရည်တွေဇလန်းတွေတော့တချင်းတွေအားလုံးဇာတာပေါင်းစုံကိုခံစားလို့ရတဲ့အချိန်မှာနော်ကျွန်တော်ကုထူးကျော်ရဲ့ဗီဒီယိုကိုအစအဆုံးကြည့်ပြီးတဲ့ဆရာတွေရောနော်ဝါသနာရှင်တွေရော live ပြီးတဲ့ဆရာတွေရော workshop လုပ်တဲ့ဆရာတွေပြီးတဲ့ဆရာတွေရောအသေးပြီးတဲ့ဆရာတွေရောမအားလုံးမကြည့်ရသေးတဲ့ဆရာတွေရောကြည့်ကျင်တဲ့သူတွေရောမကြည့်ကျင်တဲ့သူတွေရောအားလုံးကိုနော်ဒီဗီဒီယိုလေးကနေပြီးတော့လေးလေးစားစားနဲ့နှုတ်ဆက်ပါတယ်เนาะဒါကကျွန်တော်အနေနဲ့တက်နိုင်ကြပါဘူးဝါရှော့ကာမာเนา
ခြေလန်းစတင်နေတဲ့ညီကိုလေးတွေသူတို့ခြေလန်းလေးတွေရိုင်းထွက်မသွားယုံလေးပဲမျှဝေပေးခြင်းဖြစ်ပါတယ်။ဘာကြောင့်လို့ခြေလန်းလှမ်းပြီးသားလူလမ်းလျှောက်တက်ပြီးသားလူကတော့သူလမ်းလျှောက်တက်ဖို့အတွက်ကိုကျွန်တော်တို့ကကူစရာမလိုပါဘူး။လမ်းမလျှောက်တက်သူနော်လမ်းမလျှောက်တဲ့ကလေးတစ်ယောက်ကလမ်းလျှောက်တော့မှဆိုဒီကလေးကလဲနိုင်တယ်။အဲ့တော့လဲနိုင်တဲ့ကလေးကိုလဲမသွားအောင်တွဲထူတဲ့သဘောမျိုးလေးနဲ့ပဲလိုက်လွင့်ပေးခြင်းဖြစ်ပါတယ်။အားလုံးကိုလေးလေးစားစားနဲ့ဒီ live video နဲ့နှုတ်ဆက်ပါတယ်။နောက်နေ့များမှလည်းအခွင့်အခါကြုံရင်နော်ကျွန်တော်မိုးလင်းရနေပြီးတော့မိုးချုပ်နော် non stop ပါပဲ။နော်ဘာမှကျွန်တော်နားမနေပါဘူး time မနေပါဘူးနော်။အဲ့တော့ဒီ video ရနေပြီးနှုတ်ဆက်ပါတယ်လို့မိုးချုပ်ညီကိုလည်းနော်အခက်အခဲကြီးကြီးမားမားတွေကိုကြုံတွေ့လာခဲ့ရင်နော်ရင်ဆိုင်ပြင်ရှင်းပြီးတော့အောင်မြင်မှုပန်းနိုင်မှုအရောက်လှမ်းနိုင်ပါစေလို့ဆုတောင်းပေးပါတယ်။ Bye bye ပါ